계속 그 이어지니까 끝까지 빠지지 말고 들어주셨으면 감사하겠습니다. တင်နန်းကတော့အဆက်အစရှိနေတဲ့အတွက်ကြောင့်မလို့ပေါ့နော်အားကြောင့်မပြတ်ဘဲနဲ့အစဆုံးနားထောင်ပြီးသွားစေချင်ပါတယ် 모든 분들을 주님의 이름으로 환영합니다. လာရောက်ပေးကြတဲ့သူအားလုံးကိုလည်းပဲသခင်ဖျားရဲ့အမည်နာမအားဖြင့်လည်းကြိုဆိုပါတယ် 같이 인사하는 시간 갖도록 하겠습니다. ရင်ဦးဆုံးအပြန်အလှန်နှုတ်ဆက်တဲ့အချိန်သွားပါမယ် 반갑습니다. တွေ့ရတာဝမ်းသာပါတယ်ဆိုပြီးတော့ 네. 졸지 말고 끝까지 잘 들어보시기 부탁드립니다. အိမ်မငိုက်ဘဲနဲ့ပေါ့နော်အဆုံးထိတေချာလေးနားထောင်ပြီးသွားစေချင်ပါတယ် 네, 같이 기도드리겠습니다. အဲ့ဆိုရင်အတူတူကဆုတောင်းပါမယ် 사랑이 풍성하신 하나님, 저희들에게 이렇게 하나님의 말씀을 배울 수 있는 기회 주셔서 감사합니다. ချစ်ချင်းမြတ်တာနဲ့ကြွားတော်မူသောဖာကျုံတို့ဖျားသခင်ရဲ့နှုတ်ပတ်တော်ဒီလိုမျိုးစားလေးလာခွင့်ပေးရတဲ့အတွက်ကျေးဇူးတင်ပါတယ် 이번 집회를 통해서 모든 분들이 하나님이 주시고자 하시는 귀한 은혜의 선물을 다 받기를 간절히 원합니다. ဒီတစ်ခါတင်နန်းအဖြစ်ဖဖျားပေးချင်နေတဲ့အဖို့တန်တဲ့လက်ဆောင်ကိုလာရောက်တဲ့သူတွေရောက်စီရင်ရရှိသွားစေဖို့ယံမစပေးတော်မူပါ 올바른 마음으로 끝까지 귀 기울여 말씀을 들을 수 있도록 모든 여건과 형편을 허락해 주시옵소서. မကန်တဲ့စိတ်လုံးသားနဲ့နှုတ်ပတ်တော်များအားလုံးကိုနားဆွင့်ပြီးတော့မှတခြားစွာနားထောင်ပြီးတော့နားလဲရတဲ့အခွင့်လည်းပေးသနာတော်မူပါ 주 성령께서 오늘 시종을 주관해 주시기를 간절히 바랍니다. လက်ရှိတော်ဝိညာဉ်တော်ဖျားကဒီနေ့ရဲ့အချိန်တိုင်းအလုံးစုံလည်းပဲအုပ်ဆိုပေးသနာတော်မူပါ 오직 이 시간 하나님의 말씀만이 온전하게 선포될 수 있도록 역사해 주시옵소서. ဒီအချိန်တိုင်းမှာလည်းပဲသခင်ဖျားရဲ့နှုတ်ပတ်တော်သားလင်းပြောကြားရတဲ့အခွင့်ကိုပေးသနာတော်မူပါ 하나님의 뜻이 무엇인지 올바로 잘 깨달아 알 수 있도록 또 도와주시옵소서. ဖျားသခင်ရဲ့အလိုတော်ဘယ်အရာဖြစ်တဲ့ဆိုတာကိုမကန်စွာပိုင်းခြားနိုင်ဖို့ရန်လည်းပဲကူညီပေးသနာတော်မူပါ 사랑하시는 예수님의 이름으로 감사하며 기도합니다. ကျွန်တော်ချစ်တော်မူသောသခင်ရှုနာမအမိပြု၍ကျေးဇူးတင်စွာဖြင့်ဆုတောင်းပါတယ်ဖာအာမင် 아멘. 요한복음을 잠깐 찾겠습니다. ယောဟန်ခရစ်ဝင်ကျမ်းကိုခဏအရင်ရှာကြည့်ပါမယ် 19장 ယောဟန်အခန်းကြီး19 9절 말씀 한 절만 읽겠습니다. အခန်းကြီး19အငယ်9 같이 읽겠습니다. တပိုက်ထဲကိုပဲအတူတူကဖတ်ပါမယ်ယေရှုကတင်ဒီအပေကဖြစ်သည်နည်းဟုမေးလျင်တခွန်းကိုများပြန်တော်မမူ 자, 여기 이 빌라도와 빌라도는 누군지 잘 아시죠? 재판장입니다. 로마 법정에 서서 예수님을 재판한 사람입니다. ဒါဒီမှာဘသူမေးထားလဲဆိုရင်ပိလက်မင်းဆိုတဲ့လူပုဂ္ဂိုလ်မေးထားတာပေါ့နော်ပိလက်မင်းဆိုတဲ့သူတော့အားလုံးသိကြမှာပါပဲယောမခေတ်ကာလတုန်းကဆိုဒီအကျွလာလူမျိုးတွေကိုစီရင်ရတဲ့အုပ်ချုပ်တဲ့သူပြီးတော့မှသခင်ယေရှုစီရင်ခဲ့တဲ့ပုဂ္ဂိုလ်လည်းဖြစ်တယ် 이 빌라도가 예수님께 질문을 했는데요. ဆိုအဲ့ဒီပိလက်မင်းကသခင်ယေရှုမေးခွန်းမေးတာပေါ့ 뭐라고 질문했냐면 너는 어디로서냐라고 질문을 했습니다. ဆိုအဲ့ဒီပိလက်မင်းကဘယ်လိုမျိုးစာမေးလဲဆိုလို့ရှိရင်တင်ဒီအဘယ်ကဖြစ်သည်နည်းဆိုပြီးတော့မှမေးလိုက်တယ် 사실은 이 질문을 그 인간이 하나님이신 예수님께 할 수 있는 질문은 아니죠. ဆိုအမှန်တော့ဒီမေးခွန်းကလူသားဖြစ်တဲ့ဖန်ဆင်းခံရတဲ့သူတွေကဆိုဖျားဖြစ်တဲ့ပုဂ္ဂိုလ်မိပိုင်ခွင့်ရှိတဲ့မေးခွန်းမျိုးတော့မဟုတ်ဘူး 도리어 하나님께서 인간에게 하실 수 있는 질문입니다. ဒါဆန်ကျင်ပန်းအနေနဲ့ဖျားဘက်ကတော့မှလူသားတွေကိုပြန်ပြီးတော့မှမေးရမယ်မေးခွန်းမျိုးဖြစ်ပါတယ် 너는 어디로서냐? ဒါတင်ကအဘယ်ကဖြစ်သည်နည်း 이 땅에 우리가 태어난 이유가 있겠죠. ဒါကျွန်တော်တို့ဒီလောကမှာမွေးဖွားလာရတဲ့အကြောင်းရင်းဆိုတာရှိမှာပဲလေ 이유 없이 태어난 사람은 한 사람도 없을 겁니다. အကြောင်းရင်းမရှိဘဲနဲ့မွေးဖွားလာတဲ့သူကတော့ဒီကမ္ဘာမှာတယောက်မှမရှိပါဘူး 사는 이유가 뭘까? 사는 목적이 뭘까? အဲဆိုရင်အသက်ရှင်ရတဲ့ရည်ရွယ်ချက်ကဆိုနေထိုင်ရတဲ့ရည်ရွယ်ချက်ကဘာကြောင့်လို့ဖြစ်မလဲ 그 답을 알고 그 목적대로 살아가는 사람은 참 적습니다. ဆိုအဲ့ဒီအသက်ရှင်ရတဲ့ရည်ရွယ်ချက်ကိုသိသွားပြီးတော့မှလေအဖြူရသွားပြီးတော့မှအသက်ရှင်နေတဲ့သူကတော့အရင်နေတယ် 내 자신이 어디로서인지 알지 못한 채 이 세상을 끝내면은 참으로 불행한
사람이라 할 수 있습니다. ကိုကဘယ်ကလာမှန်းမသိကိုယ့်ရဲ့အရင်းမြစ်ကိုလည်းပဲမသိဘဲနဲ့အသက်ရှင်သွားတာအသက်ရှင်ပြီးတော့မှဒီတိုင်းပဲအသက်ကုန်ဆုံးရမယ်ဆိုရင်တော့အဲ့လူကတော်တော်လေးမရေရာဖြစ်တဲ့သူဖြစ် 너는 သွားလိမ့်မယ် 어디로 서냐? သင်ကအဘယ်ကဖြစ်သနည်း 결국은 우리가 하나님 앞에 서게 될 텐데요. နောက်ဆုံးမှာတော့ကျွန်တော်တို့တွေကဖျားခင်ရဲ့ရှိမှာရက်ရမှာပါပဲ 한 번 죽는 것은 사람에게 정해져 있잖아요. လူကတစ်ခါတည်ရမယ်ဆိုပြီးတော့မှဖျားတတ်မှတ်ထားပြီး 결국 သားပဲ 하나님을 만나게 될 텐데 အဆုံးသတ်မှာတော့ဖျားခင်နဲ့ပြန်တွေ့ရမှာဖြစ်တယ် 반드시 하나님이 이 질문을 모든 사람에게 하시게 됩니다. ဖျားခင်ကနေပြီးတော့မှလူသားအားလုံးကိုနောက်ဆုံးမှာဒီမေးခွန်းပြန်ပြီးတော့မှမေးမှာပဲ 너는 어디로 서냐? သင်ကအဘယ်ကဖြစ်သနည်း 이 답을 우리가 그래서 이 세상에서 사는 동안에 얻고 가야 돼요. ဒါကြောင့်မို့အဲ့ဒါနဲ့ပတ်သက်တဲ့အဖြေကိုကျွန်တော်တို့ကဒီလောကမှာအသက်ရှင်နေတဲ့အချိန်အတွင်းတော့ရသွားဖို့လိုပါတယ် 근데 그 답은 누구에게 있냐면 예수님께 있죠. ဆိုတော့အဲ့ဒီမေးခွန်းရဲ့အဖြေကဘယ်သူစီမှာရှိလဲဆိုရင်သခင်ရှုစီမှာရှိတာဖြစ်တယ် 자, 그런데 예수님은 이 답에 대해서 이 질문에 대해서 답을 해주시지 않았어요. ဒါပေမဲ့သခင်ရှုကဒီမေးခွန်းနဲ့ပတ်သက်လို့ဒီအရာနဲ့ပတ်သက်လို့အဖြေပြန်ပြီးတော့မှမဖြေပေးခဲ့ပါဘူး 사람의 마음을 다 아시잖아요. လူသားတွေရဲ့စိတ်နှလုံးသားကိုသူအကုန်သိတယ် 이 질문을 하는 의도를 아시기 때문에 답을 안 해주셨습니다. ဒီမေးခွန်းကိုဘယ်လိုသဘောနဲ့မေးလဲဆိုတော့သိတဲ့အတွက်ကြောင့်မလို့ပြန်ပြီးတော့မဖြေပေးခဲ့ဘူး 찾는 마음이 아니었거든요. ဘာလို့လဲဆိုတော့ရှာဖွေနေတဲ့စိတ်မဟုတ်တဲ့အတွက်ကြောင့်မလို့ 진실된 마음이 아니었거든요. စစ်မှန်တဲ့စိတ်ရင်းမဟုတ်တဲ့အတွက်ကြောင့်မလို့ပါ 결국은 예수님께서 답을 안 해주셨습니다. အားကြောင့်မို့နောက်ဆုံးမှာသခင်ရှုကနေပြီးတော့မှပြန်မဖြေပေးခဲ့ 빌라도는 정말 예수님을 가까이 만날 수 있는 기회가 있었고 이 답을 얻을 수 있는 기회가 있었지만은 ဒါပိလက်မင်းဆိုလို့ရှိရင်သူကသခင်ရှုနဲ့တကယ်အနီးကပ်ဆုံးမှနေခွင့်ရခဲ့ပြီးတော့မှဒီအဖြေကိုလည်းရနိုင်တဲ့ပုံကိုဖြစ်ခဲ့တာ 그 답을 얻지 못했습니다. ဒါပေမဲ့လည်းသူကအဲ့ဒီအဖြေကိုမရတော့ခဲ့ပါဘူး 자, 이번 세미나 한 주간에 우리는 이 답을 얻고자 합니다. ဒါကျွန်တော်တို့ကဒီတစ်ခါကိုသင်တန်းမှာပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့အဖြေကိုရရှိဖို့ရန်အတွက်ဖြစ်ပါတယ် 우리가 사는 동안에 반드시 이와 같은 질문을 답을 우리 스스로가 얻을 수 있도록 꼭 한 번은 우리가 시간을 꼭 가져야 된다고 생각합니다. ဒါကြောင့်မို့ကျွန်တော်တို့အသက်ရှင်တဲ့အချိန်အတွင်းမှာတော့ဒီမိကုနဲ့ပတ်သက်တဲ့အဖြေဒါနဲ့ပတ်သက်တဲ့အရာကိုအတိအကျစဉ်းစားသွားပြီးတော့မှအဖြေရသွားတဲ့သူတွေဖြစ်ဖို့ရန်အတွက်လိုအပ်ပါတယ် 여기 해결해야 될 아주 중요한 문제 이렇게 몇 가지를 정리를 해봤습니다. ဒါဒီမှာပြထားတာကြည့်မယ်ဆိုလို့ရှိရင်ဖြေရှင်းရမယ့်အဓိကပြဿနာဆိုပြီးတော့မှလေဆိုတော့အဲ့ပြဿနာရဲ့အချက်လက်တွေနဲ့ပတ်သက်ပြီးတော့မှဖော်ပြပေးထားပါတယ် 첫 번째가 뭡니까? ပထမဆုံးအချက်ကဘာအချက်လဲ 방송실 စက္ကန့် 이렇게 돼요. 자, 나는 어디서 왔고 결국 어디로 가느냐? 나는 어디로서인지 그리고 어디로 가는지 이 답을 우리가 꼭 얻고 가야 되겠습니다. အဲ့တော့ငါဘယ်ကနေလာပြီးတော့မှနောက်ဆုံးဘယ်ကိုသွားရမလဲဆိုတဲ့အရာနဲ့ပတ်သက်တဲ့ပြဿနာအဲ့ဒါနဲ့ပတ်သက်တဲ့အဖြေကိုလည်းအတိအကျရရှိသွားဖို့ရန်လိုအပ်ပါတယ် 왜 사세요? 사는 이유가 뭐예요? 사는 목적이 뭐예요? 이렇게 질문을 하니까 사람들이 대부분 답을 못해요. ဆိုတော့တခါကြတော့ဘောနော်လူတွေလိုက်ပြီးမေးတာဟိုဘာကြောင့်အသက်ရှင်နေရတာလဲဆိုတော့ဘာရွယ်ချက်နဲ့အသက်ရှင်နေရလဲအဲ့လိုမျိုးစားမေးလိုက်တဲ့အခါမှာပြန်ဖြေတဲ့သူတွေကပြန်တိတ်ပြီးတော့မဖြေတတ်တော့ဘူးလို့ပြောတယ် 저기 방송실 စက္ကန့် 이게 안 나오네. 안 넘어가. 왜 그럴까? 복제. 했는데 여기 했어.
뒤에서 넘어가. 왜 그럴까? 여기서 밑에 거. 됐습니다. 예, 야다 자, 바비. 이렇게 질문을 해요. 자, 마디 뽑고 라이 미라 보노. 왜 살아요? 자, 바자 따시니야. 여러분 답을 해보세요. 자, 마시에들이 피지 바라리 미고. 왜 사세요? 발로 따시나래. 네? 왜 사십니까? 자, 발로 따신자라래. 예, 하나님의 영광을 위해서. 하나님의 영광을 위해서. 네. 아멘. 네. 대부분의 사람들은 이 답을 잘 못해요. 자, 다음에 루미아수아자로 단에 빠따데 앞시우 떼 비로마 마샤 퀴나. 그리고 생각도 안 해봐요. 비로마 신렘 신사지 부. 우린 이걸 좀 생각을 해봐야 돼. 세상 생각할 필요 없고 세상 거래요. 그래서 세상에 관련된 거라 생각 안 해도 된다. 왜 사느냐에 대해서 질문을 하는 것이 세상 것이다. 자, 발로 대신에 루미아 로간에 상내 야오. 이거는 세상 질문이 아니고요. 자, 다 로간에 상내 미구넘 호바고. 이 세상 모든 사람들이 반드시 생각해 봐야 될 아주 중요한 질문이에요. 자, 다 로카마시의 루라인 카울라우도 어디자 신사 때네 미구묘 피바래. 이것을 생각하고 답을 우리가 꼭 얻어서 살아가야 됩니다. 자, 다네 빠따 비로마 신사지 비로레 다네 빠따데 앞시우레 어디자 야시도아 볼로 바래. 생각을 안 해요. 생각을 해본 적이 없어요. 자, 다음에 신사부 신렘 신사지부. 그러게요. 자, 호빠예 소비야. 그리고 먹기 위해서 산다고 하는 사람도 있어요. 그래도 초이자로레리 사부도 아따시니라 소비 뼈레들이 시래. 사실 사람하고 짐승하고는 다르잖아요. 자, 다음에 루네 트레이산에 자로 뭐두. 사람에겐 영혼이 있잖아요. 자, 루시마 자로 윈인 시바래. 그런데 영혼에 대한 생각은 안 하는 거예요. 자, 다음에 루아 윈인에 빠따비 자로 뭐 신자. 오로지 육신만 생각을 하는 거예요. 자, 디 칸나네 빠따다 베 신자. 그러니까 이렇게 대답을 하는 거예요. 자, 아까마 딜로미와 뺨치라 보노. 자기 자신이 무엇인지도 잘 몰라요. 자, 미미고고 미미야 밤에 나오면 뭐띠. 영혼이 자기라는 것도 생각지 않고 살아가요. 자, 미미야 아마나 윈인 피데 소라올레 베 무슨자 베 아따시니. 그러니까 먹기 위해 사는 짐승하고 다를 바가 없는 거예요. 자, 에카마 사부도 아따시니데 원내 도와비로마 꿰도아라 마시우 피에네요. 그런데 사람은 하나님의 형상을 담도록 지어진 아주 존귀한 사람 인생입니다. 자, 다음에 루소라가 페아트킨의 봉드렌진 두레 보노. 아양고 포탄의 운용 반상타의 두리 피데. 그리고 또 죽는 게 무섭다고 대답한 사람도 있어요. 자, 쇼자로 레베 떼야마 짜울로 소비로마 알루뮤 피의 두리 시에. 다 마찬가지죠. 자, 공룡의 돈을 강마베. 평상시에는 죽음에 대해서 생각을 안 하지만은요. 자, 뻥만 책마로 떼진디안에 빠따비로 무슨자베 따시네. 죽음에 대한 것을 다 무서워합니다. 자, 떼진디안에 빠따비 공룡아 짝자래. 그런데 안 죽을 수가 있어요? 자, 다음에 루아 마띠베네 니나임밤. 영원히 살 수가 있어요? 자, 타우라 로가마 따시나임밤. 인생의 연수는 70이요. 강건하면 80이라도. 자, 루따단 아니 쿠나세 아지의 자마일레 루따가 80 소비로마. 결국 인간의 그 수명이라는 것은 정해져 있잖아요. 자, 자무 루따단 소라가 아니란 땀마 타비다 피바리. 기껏해야 우리는 100년 안쪽밖에 살 수가 없어요. 자, 정도 아냐성 따시나임마 아니때야 아뚜이나 왜 따시. 결국은 우리는 이 세상을 떠나게 돼 있습니다. 성따마로 정도 알롱아 디로가오죠. 죽음을 맞이할 수밖에 없어요. 자, 떼진디안에 인상야 마베. 근데 죽음이 무서운 게 뭐냐면 자, 다음에 바로 떼진디야 짝시야 언제 깝나래 닥칠지 소이. 모른다라는 게 무서운 거예요. 자, 배chen 꼬탄 야울람레 소라 마띠라 짝시야. 갑자기 당하잖아요. 자, 때에 떼진디안에 인상야 나이네. 어제 네팔에서 비행기가 떨어졌거든요. 자, 마니아 솔루션 니폰နိုင်ငံဘက်မှာလင်းပြက်ကြတယ် 그 안에 탄 사람들이 다 죽었어요. ။အဲ့လင်းမှာပါတဲ့သူအကုန်လုံးတည်သွားတယ်ပြောတယ် 거기에 한국 사람 2명이 탔더라고요. ။ဒါပြီးတော့အဲ့ဒီလင်းမှာကိုရီးယားလူမျိုး2ယောက်တောင်စီးတယ် 아버지와 아들이 탔던 거예요. ။ဖခင်နဲ့သားဖြစ်တဲ့သူပေါ့နော် 여행을 간 겁니다. ။ခရီးသွားတာဖြစ်ပါတယ်
근데 그렇게 될 줄 어떻게 알았어요? သူတို့လည်းအဲ့လိုမျိုးလေးရင်ပြတ်ကြမယ်လို့ဘယ်လိုသိမှာလဲလေ 알았다면 탔을까요? ပြီးတော့ကြိုသိခဲ့မယ်ဆိုရင်ရောစီးပါမလား 너는 내일 일을 자랑하지 말라. ဆိုတော့တင်ကနှစ်ဖြန်နေ့အမိပြုရင်မဝါ 하루 ကြွား 동안에도 နေ 무슨 일이 날는지 내가 알 수 없습니다. တရက်အတွင်းနဲ့အဘယ်သို့ဖြစ်မလို့မသိနိုင် 하루가 아니라 우리는 단 몇 분 뒤에, 몇 초 뒤에 일도 몰라요. အမှန်တော့တရက်အတွင်းမပြောပါနဲ့ကျွန်တော်တို့ကမိနစ်အနည်းငယ်အတွင်းစက္ကန့်အနည်းငယ်အတွင်းဘာဖြစ်မလဲတော့မသိနိုင် 여러분 죽음을 경험해 봤어요? ဒါဒီမှာရှေ့သူတွေတည်ခြင်းတရားကိုရင်ဆိုင်ဘူးလား 저는 구원을 받았고 목사고 선교사잖아요. ဆိုတော့ကျွန်တော်ဆိုရင်ကယ်တင်ခြင်းရသွားပြီးတော့မသိအောင်ဆရာဖြစ်လာတယ်သာသနာပြုဆရာတယောက်ဖြစ်လာတယ် 근데 작년에 제가 코로나를 아주 심하게 걸렸거든요. ဒါဖြစ်ချင်တော့ပြီးခဲ့တဲ့နှစ်နှစ်ကလေကျွန်တော်ကိုဗစ်ရောဂါတော်တော်ပြင်းပြင်းထန်ထန်ခံစားခဲ့ရတယ် 이 숨이 안 쉬어지는 거예요. ဆိုတော့အသက်ရှူလို့မရတော့ 나는 숨을 쉬는데 ဆိုတော့ကိုကတော့အသက်ရှူနေတာပေါ့ 숨이 안 နော် 쉬어져. ဒါပေမဲ့အသက်ကရှူလို့မရ 그래서 죽음에 대한 공포가 싹 몰려드는 거예요. ဆိုတော့ခါမှာတည်ခြင်းတရားနဲ့တည်ခြင်းတရားကိုရင်ဆိုင်တော့ရတရားတော့မယ်လေအဲ့လိုအကြောက်တရားတွေဝင်လာတယ် 순간적으로 너무 두렵더라고요. ဆိုတော့အဲ့ဒီတင်ကလေးမှာကြောက်လက်နဲ့စိတ်တော့ဖြစ်သွားတယ် 산소 호흡기가 없었다면 전 죽었을 거예요. ဆိုတော့အဲ့တုံးကအောက်ဆီဂျင်သာမတက်ထားခဲ့ဘူးဆိုလို့ရှိရင်တော့ကျွန်တော်လည်းတည်နေလောက်ပြီ 결국은 한국을 갔다 왔어요, 제가. ဆိုတော့အဲ့လိုနဲ့အဆုံးသတ်မှာတော့ကိုရီးယားကိုပြန်လိုက်ရတယ်ပြီးမှပြန်လာရတယ်ပေါ့ 이 죽는 게 무섭다라고 무서워서 산다라는 거예요. ဆိုတော့အားကြောင့်တချို့တွေကတေးရမှာကြောက်လို့ဆိုတော့တေးရမှာကြောက်တဲ့အတွက်ကြောင့်မလို့အသက်ရှင်နေတယ်ဆိုပြီးပြောတယ် 그런데 결국은 죽게 되잖아요. ဒါပေမဲ့လည်းလူဆိုတာနောက်ဆုံးမှာတော့တေးရတာပါပဲ 자, 먹고 살라고요. ဆိုတော့ဒီမှာစားပြီးတော့မှအသက်ရှင်ဖို့အတွက်ဒီ 그냥요. မှာတချို့တွေကလည်းဒီတိုင်းပဲတဲ့ 잘 먹고 잘 살라고요. ဆိုတော့ကောင်းကောင်းနေကောင်းကောင်းအသက်ရှင်နိုင်ဖို့တဲ့ 자, 그다음은 အဲ့ဒါပြီးရင်ရော 자, 태어났어요. လူတစ်ယောက်မွေးလာတယ် 학교를 들어갔습니다. ဆိုတော့ကျောင်းဝင်ပြီးကျောင်းတက်ပြီး 대학교까지 졸업을 했어요. အဲ့လိုနဲ့ဘွဲရပြီးတော့မှတက္ကသိုလ်ပါပြီး 좋은 သွားပြီ 직장에 들어갔어요. အလုပ်ကောင်းပိုင်ဆိုင်လိုက်ရပြီ 결혼도 했습니다. အိမ်အောင်လည်းပြုတ်လိုက်ပါ 애를 တယ် 낳습니다. ကလေးမွေးလာတ 잘 ယ် 먹고 잘 살았습니다. ကောင်းကောင်းစားကောင်းကောင်းနေရတယ် 그다음에는요. အဲ့နောက်ပိုင်းရော 결국은 죽음을 맞이하는 거예요. အဆုံးသတ်မှာတော့တည်ခြင်းတရားကိုရင်ဆိုင်ရမှာပါပဲ 태어날 때는 순서가 있지만 မွေးလာကြတော့အစင်လိုက်မွေးလာရတယ် 죽을 때는 순서가 없잖아요. မတည်တဲ့တည်ခြင်းတရားကြတော့အစင်လိုက်မရှိပါဘူး 자, 갑자기 죽음이 닥치는 겁니다. အားကြောင့်တည်ခြင်းတရားဆိုတာရုပ်တရက်ကြီးရင်ဆိုင်ရနိုင်တဲ့အရာမျိုးဖြစ်တယ် 제가 이거를 페이스북에서 딴 건데요. ဒါကကျွန်တော် Facebook ကနေပြီးတော့မှဆိုတော့ဒီက down ဆွဲလိုက်တာဖြစ်တယ် 아, 이 커브길이에요. 이렇게 커브길. ဆိုတော့ဒါကဟိုအကွေလေးပေါ့နော်ခေါင်းငယ်အကွေလေးဖြစ်တယ် 이쪽에서 차가 오고 이쪽에서 차가 오는데 안 보이잖아요. အဲ့ဆိုတော့တစ်ဖက်ကနေကားလာတယ်တစ်ဖက်ကနေလည်းလာတယ်ဆိုလို့ရှိရင်အချင်းချင်းမတွေ့ရဘူး 커브길은 속도를 줄여야 됩니다. အားကြောင့်မို့ကားတွေကအကွေကိုမောင်းပြီဆိုလို့ရှိရင်အချိန်လျှော့ရတယ် 달리던 속도의 한 반 이상은 줄여야 돼요. ဆိုတော့ကိုကဆိုတော့ဒီအချိန်နဲ့မောင်းနေရဆိုလို့ရှိရင်အဲ့အချိန်ရဲ့တဝက်ကျော်လောက်ကိုတော့ short ချပြ 그런데 ရတယ် 한적한 시골길이니까 그 속도 그대로 돌았어요. ဒါပေမဲ့ဖြစ်ချင်တော့ဆိုတော့တိတ်ဆိတ်တဲ့ဟိုနေလန်းလေးဆိုတော့သူကအားရပရနဲ့မောင်းရော 마주 오던 차 그대로 부딪혔어요. အဲ့ဒါနဲ့တစ်ဖက်ကလာတဲ့ကားနဲ့အဲ့တိုင်းပဲဆိုတော့တိုက်မိသွား 그리고 불이 붙었습니다. ပြီးတော့မှမီးဆွဲသွားတာဖြစ်တယ် 그런데 그 차 안에 있던 사람들이 빠져나오질 못했어요. ဒါဖြစ်ချင်တော့အဲ့ကားထဲမှာရှိတဲ့လူတွေကပြန်ထွက်လာလို့မရ 완전히 다 제가 돼서 타다 제가 돼서 다 탔어요. ဆိုတော့အဲ့ထဲမှာပဲလောင်သွားပြီးတော့မှအကုန်လုံးပြဖြစ်သွားရော 이것만 알았더라면 အကယ်၍အဲ့ဒါသာသိခဲ့မယ်ဆို 살 수도 ရင် 있었을 거예요. အသက်ရှင်နိုင်ခဲ့မှာပဲလေ 자, 유리를 깰 수 있는 도구가 있어요. 차 안에. ဆိုတော့အဲ့ကားထဲမှာလည်းပဲမှန်ခွဲလို့ရတဲ့တစားတွေပစ္စည်းတွေထည့်ထားတယ် 이 머리를 받치는 것 있잖아요. ဆိုတော့အခုဒီမှာအဲ့ခေါင်းထဲမှာတွေ့လား 자, 이걸 누르면 쭉 빠져요. ဆိုတော့အဲ့ဒီဘေးလေးကိုဖိလိုက်လို့ရှိရင်ထွက်လာ 이걸로 그냥 확 찍으면은 유리가 쏟아집니다. ဆိုတော့အဲ့ဒီဆိုတော့တန်တိုင်လေးနဲ့မှန်သွားတိတ်ပြီးတော့မှအာရပါရစောင့်ချလိုက်ကွဲတယ်မှန် 침착하게 빠져나오면 되는데 အဲ့ဆိုလို့ရှိရင်မြင်မြင်ဆန်အိတ်ထဲကထွက်လာလို့ရှိရင်ဖြစ်တယ် 당황한 거예요. ဒါပေမဲ့ရုပ်တရက်ကြီးဆိုတော့လူကကြောင်ရော 갑자기 닥치잖아요. ရုပ်တရက်ကြီးဘေးအနေနဲ့ကြာရောက်တာကို 준비가 안 돼 있잖아요. အစင်တစ် ready မဖြစ်သေးဘူး 그러니까 당황하는 겁니다. ဆိုတဲ့အခါမှာလူကရုပ်တရက်ကြီးဆိုတော့ကြောင်ရော 그리고 꼭 알아야 될 지식이 없잖아요. ပြီးတော့မှခုနကတော့လူမျိုးစားဘ ഹു တုတဉာဏ်ပညာလည်း 그러니까 မရှိတာ 죽음을 피할 수도 있는데 အဲ့ဆိုတော့တေခြင်းတရားကိုလည်းပဲရှောင်လို့ရရတာနဲ့
그냥 당하는 거예요. ဒီတိုင်းပဲကြုံတွေ့လိုက်ရတယ် 그래서 이렇게 죄가 돼버렸어요. အဲ့လိုနဲ့ဒီမှာကြည့်လုံးလုံးမီးလောင်သွား 그런데 아무것도 못 가져갑니다. ဆိုတော့ဘာမှယူသွားလို့တော့မရ 죽을 때는 올 때도 빈손, 죽을 때도 결국은 빈손으로 갑니다. အဲ့ဆိုတော့လောကကိုလာတဲ့အခါတော့လည်းလက်ပလာနဲ့ပဲလာတယ်တည်သွားပြီးပြန်သွားရတဲ့အခါလည်းလက်ပလာနဲ့ပဲပြန်သွားရတယ် 그죠? ဟုတ်တယ်မလား 자, 죽으면 끝일까? အဲ့ဆိုရင်တည်ခြင်းတရားနဲ့အဆုံးသတ်ပြီလား 야, 죽으면 끝이다. ဒါတည်ခြင်းတရားနဲ့ကတော့အဆုံးသတ်တာပဲဆိုပြီးတော့ 그런 확신이 있으세요? အဲ့လိုမျိုးစားစိတ်ချမှုရှိကြလား 죽음 뒤에 천국도 없고 지옥도 없다. ဆိုတော့တည်ခြင်းတရားကိုရင်ဆိုင်ပြီးနောက်မှာကောင်းငင်လည်းမရှိငရေလည်းမရှိဘူး 죄에 대한 심판도 없다. ဆိုတော့အပြစ်နဲ့ပတ်သက်လို့စီရင်ခြင်းလည်းမရှိဘူး 죽으면 끝이지. ဆိုတော့တည်ခြင်းတရားနဲ့ပြီးပြီ 뒤에 뭐가 있겠니? ဆိုတော့အဲ့နောက်ဘက်မှာဘာရှိရမှာလဲ 확신 있으세요? အဲ့လိုမျိုးစိတ်ချမှုမျိုးဖြစ်နေ 증거 လား 있어요? တက်တည်ရောရှိလားအဲ့လိုမျိုး 자신 있어요? ဆိုတော့ကိုယ့်ကိုစိတ်ချမှုရှိလား 만약에 있으면 어떡할래? 있으면 ဆိုတော့အကယ်၍တစ်ဖက်မှာရှိရဆိုလို့ရှိရင်ဘယ်လိုလုပ်မလဲ 죽음 뒤에 죄에 대한 심판도 있고 ဆိုတော့တည်ခြင်းတရားရဲ့တစ်ဖက်မှာအပြစ်နဲ့ပတ်သက်လို့စီရင်ခြင်းလည်းရှိတယ် 천국도 있고 지옥도 있으면 어떡하실랍니까? ဆိုတော့ကောင်းကင်နိုင်ငံလည်းရှိတယ်ငရေလည်းရှိမယ်ဆိုရင်ရောဘယ်လိုလုပ်မလဲ 대비가 돼 있어요? ဆိုတော့ကိုကအစင်သစ်ဖြစ်ပြီလား 답을 얻었어요? အဖြေကိုရသွားပြီလား 확실한 믿음이 있습니까? ဆိုတော့တိကျတဲ့ယုံကြည်ခြင်းရှိပါသလား 성경이 인정하는 믿음이 있습니까? ဆိုတော့ကျမ်းစာအတိမတ်ပြုတဲ့ယုံကြည်ခြင်းမျိုးရှိပါလား 하나님이 인정하는 믿음이 있어요? ဆိုတော့ဘုရားသခင်အတိမတ်ပြုတဲ့ယုံကြည်ခြင်းမျိုးရှိပါသလား 저는 한국 사람이잖아요. ဆိုတော့ကျွန်တော်ဆိုရင်ကိုရီးယားလူမျိုးဖြစ်ပါတယ် 제가 미얀마에 들어오려면 ဆိုတော့ကျွန်တော်ကမြန်မာပြည်ဝင်ဖို့အတွက်ဆိုလို့ 뭐가 ရှိရင် 있어야 돼요? ဘာရှိဖို့လို့လဲ 비자가 있어야 되는 ဆိုတော့ 거예요. ဗီဇာရှိဖို့လိုပါတယ် 여러분 천국 갈 비자 있어요? ဆိုတော့ဒီမှာရှိတဲ့သူတွေရောကောင်းကင်နိုင်ငံသွားနိုင်တဲ့ဗီဇာရှိပြီလား 미얀마에서 정해놓은 비자가 있어요. ဆိုတော့မြန်မာပြည်ကသတ်မှတ်ထားတဲ့ဗီဇာဆိုတာရှိပါတယ် 이 나라에서 정해놓은 게 있어요. ဆိုတော့ဒီနိုင်ငံကသတ်မှတ်ထားတဲ့အရာရှိ 제 나름대로 준비하면 안 돼요. ဆိုတော့ကျွန်တော်ဘက်ကကျွန်တော်လိုက်ကြည့်ချက်ပြီးတော့မှပြင်ဆင်နေလို့မဖြစ်ဘူး 제가 미얀마를 너무너무 사랑해요. ဆိုတော့ကျွန်တော်ကမြန်မာကိုအရင်ပဲချစ်တယ်ထား 미얀마 사람들 너무너무 사랑해요. ဆိုတော့မြန်မာလူမျိုးအရင်ပဲချစ်တယ်ထား 그렇게 얘기하면은 제가 미얀마 들어올 수 있어요? အဲ့လိုမျိုးစားပြောရုံနဲ့မြန်မာပြည်ထဲဝင်လို့ရပါမလား 못 들어옵니다. ဝင်လို့မရပါဘူး 제가 미얀마 국가도 잘 부르고 ဆိုတော့ကျွန်တော်ကမြန်မာနိုင်ငံတော်တခြင်းလည်းပဲရရတယ် 미얀마 역사도 잘 알고 မြန်မာတမိုင်းကြောင်းတွေလည်းပဲကောင်းကောင်းသိတယ် 그렇다고 해서 제가 미얀마 들어와서 살 수 있어요? အဲ့လိုမျိုးစားကျွမ်းကျင်ထားရုံနဲ့မြန်မာပြည်ထဲဝင်လာပြီးနေလို့ရပါမလား 못 들어옵니다. ဝင်လို့မရပါဘူး 제가 미얀마에서 막 선한 일을 많이 했어요. 그 미얀마 사람을 위해서 선한 일을 많이 했어요. အဲကျွန်တော်မြန်မာပြည်မှာရှေ့မြန်မာလူမျိုးတွေအတွက်ကောင်းမှုကုသိုလ်တွေအများကြီးလုပ်တယ် 많은 도움을 줬어요. အကူအညီတွေအများကြီးပေးတယ် 그렇다고 들어와서 살 수 있어요? အဲ့လိုမျိုးလုပ်တိုင်းလည်းပဲဒီမှာစိတ်ကြိုက်ဝင်လာပြီးတော့နေလို့ရပါမလား 못 들어갑니다. ဝင်လို့မရ 뭐가 있어야 돼요? ဘာရှိဖို့လိုတာလဲ 비자가 있어야 됩니다. ဆိုတော့ဗီဇာရှိဖို့လိုတာပါ 미얀마 나라에서 정해놓은 것과 ဆိုတော့မြန်မာပြည်ကသတ်မှတ်ထားတဲ့အရာတွေ 딱 맞춰야 돼요. ဆိုတော့အဲ့ဒီအချက်လက်တွေကွက်တိဖြစ်နေဖို့လိုတယ် 이게 맞지 않으면 ဆိုတော့အကယ်၍အဲ့ဒီအချက်လက်တွေကိုမကိုက်ညီနေဘူးဆိုရင် 저는 미얀마 땅을 한 발자국도 들어올 수 없어요. ဆိုတော့ကျွန်တော်ကဒီမြန်မာပြည်ရဲ့မြေကိုခြေတလန်းလေးတောင်ချလို့မရ 여러분 천국 갈 비자 있어요? အဲ့ဆိုတော့ဒီမှာရှိတဲ့သူတွေရောကောင်းကင်နိုင်ငံသွားနိုင်တဲ့ဗီဇာရှိပြီလား 예. လူကဟဲ့ချင်များ 자, 이 천국 가는 비자 이 하나님이 정해놓으신 게 있어요. ဆိုတော့ကောင်းကင်နိုင်ငံသွားနိုင်တဲ့ဗီဇာဖျားသခင်ကလုပ်ပေးထားတာရှိပါတယ် 이게 딱 맞아야 돼요. ဆိုတော့အဲ့ဒါကွက်တိကိုက်ညီနေဖို့လိုတယ် 아, 나는 천국 가겠지. ဆိုတော့ငါတော့ကောင်းကင်နိုင်ငံရောက်မှာပေါ့ 내가 이렇게 열심히 살았으니까 ဆိုတော့ငါဒီလိုမျိုးစူးစမ်းအသက်ရှင်နေ 착하게 ဆိုတော့ 살았으니까 ရိုးသားသားအသက်ရှင်နေဆိုတော့ 그건 자기 생각이에요. အဲ့ဒါကိုယ့်အတွေ့ကိုယ့်အထင်ပဲ 그래서 성경에 나와 있는 하나님이 정해놓으신 천국 가는 방법이 있어요. အဲ့ဆိုတော့ကျမ်းစာထဲမှာကောင်းကင်နိုင်ငံသွားနိုင်တဲ့နီလန်းဆိုတော့ဖျားသတ်မှတ်ပေးထားတဲ့နီလန်းဆိုတာရှိပါတယ် 그걸 알고 그리고 그것을 내가 믿어야 되는 거예요. ဆိုတော့အဲ့ဒါကိုသိပြီးတော့မှကိုကအဲ့ဒါကိုယုံကြည်ဖို့အတွက်လိုအပ်တယ် 그 믿음으로 가는 겁니다. ဆိုတော့အဲ့ဒီယုံကြည်ခြင်းနဲ့ပဲသွားနိုင်တာဖြစ်ပါတယ် 그래서 이번에
일주일간은 그 부분에 초점을 맞춰서 성경을 배우려고 해요. ဒါကြောင့်မို့ဒီ debate တာကိုကြတော့အဲ့ဒီခုနပြောသွားတဲ့အပိုင်းမျိုးအဓိကထားပြီးတော့မှဒီပြောသွားပြီးတော့မှလေ့လာသွားမှာဖြစ်ပါတယ် 자, 사람은 영적인 존재죠. လူဆိုတာကဝိညာဉ်ဖန်ဆင်းခြင်းခံထားရတဲ့သူဖြစ်တယ် 하나님의 형상대로 사람을 창조하셨다고 말씀하셔요. ဒီကျမ်းပိုင်းမှာကြည့်ရင်ဖျားသခင်ကသူ့ရဲ့ပုံသဏ္ဍာန်နဲ့အညီလူကိုဖန်ဆင်းထားတယ်ဆိုပြီးပြောထား 그래서 ပါလေ 하나님은 사람을 존귀하다 이렇게 말씀하셔요. အားကြောင့်မလို့ဖျားသခင်ကလူကတန်မိုးရှိရဆိုပြီးတော့မှပြောထားတယ် 왜 귀하냐 하면 하나님의 형상을 닮은 영혼이 있기 때문에 귀하게 보시는 거예요. ဒါဘာကြောင့်တန်မိုးရှိရလဲဆိုလို့ရှိရင်လူစီမှာဖျားနဲ့ပုံသဏ္ဍာန်ချင်းတူတဲ့ဝိညာဉ်ရှိနေတဲ့အတွက်ကြောင့်မလို့ပါ 내가 누구냐? ငါဘာတူလဲ 내 얼굴이 내가 아니에요. ကိုယ့်ရဲ့ဒီမျက်နှာကြီးကကိုမဟုတ် 내 ဘူး 이름이 내가 아니에요. ကိုယ့်ရဲ့နာမည်ကလည်းကိုမဟုတ် 내 ဘူး 직업이 내가 아니에요. ကိုယ့်ရဲ့အလုပ်အကံကလည်းကိုမဟုတ်ဘူး 나는 하나님의 형상을 닮은 영혼이 나예요. ကိုဆိုတာကဖျားသခင်ရဲ့ပုံသဏ္ဍာန်နဲ့တူတဲ့ဝိညာဉ်အဲ့ဒါမှကိုအစစ်အမှန် 자, ပဲ 하나님의 형상은 뭘까? အဲ့ဆိုဖျားသခင်ရဲ့ပုံသဏ္ဍာန်ကြတော့ဘာကြီးလဲ 요한복음 4장 24절에 하나님은 영이라고 말씀하셔요. ယောဟန်ခန်းကြီးလေးအငယ်24ထဲမှာဖျားသခင်ကနံဝိညာဉ်ဖြစ်တယ်ဆိုပြီးတော့မှပြောထားပါတယ် 하나님은 뭐라고요? ဖျားသခင်ဆိုတာဘာကြီးလဲ 영이래요, 영. နံဝိညာဉ် 영은 사람의 눈에 보여요, 안 보여요? ဝိညာဉ်ဆိုတာကြီးကိုလူရဲ့မျက်စိနဲ့မြင်နိုင်လားမမြင်နိုင်ဘူးလား 살과 뼈가 없습니다. အယိုးနဲ့အသားနဲ့မရှိတာဖြစ်တယ် 그래서 그림자가 안 생겨요. အားကြောင့်လို့ဝိညာဉ်ကအရေးမရှိ 바람이 보여요, 안 보여요? ဘူးလေကိုမျက်စိထဲမှာမြင်ရလားမမြင်ရဘူးလား 안 보이죠. မမြင်ရပါ 근데 ဘူး 바람이 있어요, 없어요? ဒါပေမဲ့လေရှိလားမရှိဘူးလား 있어요. ရှိပါတယ် 어떻게 알죠? ဘယ်လိုလုပ်သိနိုင်တာလဲ 바람이 하는 일이 있어요. အဲ့ဒီလေလုံနေတဲ့အရာကိုကြည့်ပြီးတော့မှသိနိုင်တယ် 이렇게 깃발을 펄럭펄럭거리죠. ဒီလေတိုက်တဲ့အခါမှာအလန်တိုင်ကအမှာလွင့်နေတာမျိုးတို့ 또 빨래도 이렇게 흔들거리고요. ပြီးတော့ပမာဒီအဝတ်လျှော်ထားတဲ့လှမ်းထားတဲ့ဟာလေးတွေလုံနေတာ 나뭇잎도 흔들거리고 있죠. ပြီးတော့အပင်လေးတွေအရွက်လေးလုံနေတာမျိုး 바람이 세게 불면요. လေပြင်းပြင်းထန်ထန်တိုက်ရင်ရော 태풍이 부는 거잖아요. မုန်တိုင်းတိုက်တာပဲလေ 안 보이지만은 바람이 분명히 있습니다. မမြင်ရပေမဲ့လေဆိုတာအတိအကျရှိနေတယ် 하나님도 사람의 눈으로는 볼 수 없는 분인데요. အဲ့လိုပဲဒီဖျားခင်ဆိုတာလဲလူမျက်စိနဲ့မမြင်နိုင်တဲ့ 하나님이 계시다라는 거 우리가 확실히 알 수 있어요. တခုရှိတာဖျားခင်အသက်ရှင်ပြီးတည်ရှိရဲဆိုတာကိုအတိအကျသိနိုင် 영이십니다. ဖျားခင်ကဝိညာဉ်ဖြစ်ပါတယ် 자, 창세기 2장 7절 이 말씀 같이 읽겠습니다. ကပောက်ကျန်ခန်းကြီးနှစ်အငယ်ခွန်အိတ်ကျမ်းပါတော့အတူတကွဖတ်ပါမယ်ထာဝရရှင်ဖျားခင်သည်မြေမုတ်ဖြင့်လူကိုဖန်ဆင်း၍သူ၏နှာခေါင်းထဲသို့ဇီဝအသက်ကိုမုတ်တော်မူလျင်လူသည်အသက်ရှင်သောတတဝါဖြစ်လေ၏ 자, 하나님이 사람을 뭘로 만드셨냐면 흙으로 만드셨대요. ဖျားသခင်ကလူကိုဘာနဲ့ဖန်ဆင်းထားလဲဆိုရင်ဒီမှာမြေမုတ်နဲ့ဖန်ဆင်းထားတယ်တဲ့ 이 흙은 이 몸을 말하는 거예요. 몸. အမှပြောတဲ့မြေမုတ်ဆိုတာလေဒီခန္ဓာကိုဖန်ဆင်းတာကိုပြောတာ 이 머리카락도 흙입니다. ဒီသပင်လည်းပဲမြေမုတ်နဲ့ပဲ 이 사람의 뼈도 흙이고요. လူရဲ့အယိုးလည်းမြေမုတ်ပဲ 다 흙으로 만들어요. အကုန်လုံးမြေမုတ်နဲ့ဖန်ဆင်း 그 ထား 사람 죽으면은 결국 흙에 묻어요. ဒါကြောင့်လူကတည်သွားတဲ့အခါမှာမြေကြီးထဲမှာမြုပ်လိုက်တယ်လေ 시간이 오래 지나면 다 흙으로 돌아가 버리는 거예요. အချိန်အများကြီးကြာသွားတဲ့အခါမှာမြေမုတ်စီပြန်သွားရ 왜냐하면 몸은 흙에서 왔기 때문이에요. ဘာကြောင့်လဲဆိုတော့ဒီခန္ဓာကလေမြေမုတ်ကနေလာလို့ပဲ 그래서 흙으로 다 돌아갑니다. အားကြောင့်မြေမုတ်စီပဲပြန်သွားတာဖြစ်တယ် 그런데 영혼은 어디에서 왔어요? ဒါပေမဲ့ဝိညာဉ်ကဘယ်သူစီကလာတာလဲ 너는 어디로서냐? တင်းကအဘေကဖြစ်သည်နီ 나는 어디로서 왔냐? ငါဘယ်ရက်ကနေလာသည်နီ 육신은 부모님이 나를 낳아주셨죠. ဒီခန္ဓာကြတော့မိဘကိုမွေးပေးတာဖြစ်တယ် 그런데 부모님이 나를 만들어 주신 건 아니에요. ဒါပေမဲ့တခုရှာမိဘကိုဖန်တီးပြီးပြုလုပ်ပေးထားတာတော့မဟုတ်ဘူး 나를 이렇게 만들 수 있어요, 부모님이? မိဘကိုဒီလိုပုံစံမျိုးစားဖန်တီးပေးလို့ရလား 만들 수 있다면 အကယ်လို့သာသူဖန်တီးပေးနိုင် 서로 မယ်ဆို 의논을 ရ 할 င် 거예요. သူတို့အချင်းချင်းလည်းတိုင်ပင်မှာပေါ့လေ 아, 이번에 우리 남자로 만듭시다. ငါတို့ဒီတစ်ခေါက်တော့ယောက်ျားလေးဖန်တီးရအောင် 여자애로 만듭시다. မိန်းကလေးဖန်တီးရအောင် 근데 알아요, 몰라요? ဒါပေမဲ့ဘိုက်ကြီးရဲ့အခါသိလားမသိရဘူးလား 몰라요. မသိရဘူးလေ 만들 수만 있다면 အကယ်၍ကိုယ်တိုင်ဖန်တီးနိုင်နေဆိုရင် 머리를 좋게 만듭시다. ငါတို့အုံနောက်ကိုတကယ်ကိုအုံနောက်ကောင်းတဲ့သူတယောက်အနေနဲ့ဖန်တီးမယ်
IQ가 한 300 되게 만듭시다. 또 IQ 300 လောက်ဖြစ်အောင်ဖန်တီးပလိုက်မယ် 얼굴은요. မျက်နှာဆိုရင်ရော 여자면은 အကဲမိန်းကလေးဆိုရင် 미스 유니버시티로 만드시다. Miss Universe အနေနဲ့ကို 어. ပိတ်ပြီးတော့လုပ်ပလိုက်မှာ 막 키도 한 180으로 만듭시다. ဆိုအရက်ဆိုလဲဟို180 cm လောက်အဲ့လိုမျိုးပိတ်မြင့်ပလိုက်မှာ 다리가 길게 만듭시다. ပြီး6ဆိုလို့ရှိရင်လဲပိန်ပိန်တွတ်တွဲလေး 근데 알아요, 몰라요? ဒါပေမဲ့အဲ့ဒါကြီးသိနိုင်လားမသိနိုင်ဘူးလား 모릅니다. မသိနိုင်ဘူးလေ 저는 결혼을 했는데 ဆိုတော့ကျွန်တော်လည်းအိမ်အောင်ပြုတ်လိုက်တယ် 1년이 지나도 ဆိုတော့တစ်နှစ်ကြာသွားတယ် 5년이 지나도 9နှစ်ကြာသွား 둘 တ 다 ယ် 다 건강한데 ဆိုတော့နှစ်ယောက်စလုံးကလင်မယားနှစ်ယောက်စလုံးကကျန်းမာရတာနဲ့ 아이가 안 생기는 ဆို 거예요. တော့ကလေးမရအောင်ဖြစ်တယ် 에? 누가 주셔야 되는 거예요? ဆိုတော့ဘယ်သူပေးမှဒါရတာလဲ 하나님이 주셔야 되는 ဆိုတော့ 거예요. ဖျားသခင်ပေးမှရတာပါ 자녀는 하나님의 선물이잖아요. ဆိုတော့အားကြောင့်သားသမီးဆိုတာဖျားသခင်ပေးတဲ့ဆုလက်ဆောင်ဆိုပြီးပြောထားပါတယ် 6년째 드디어 하나님이 선물을 주셨어요. ဆိုတော့အဲ့လိုနဲ့အိမ်အောင်တက်တန်း6နှစ်မြောက်မှာဖျားသခင်ကနောက်ဆုံးပေးတာဖြစ်တယ် 처음에는 몰라요. 남자인지 여자인지. ဆိုတော့အစပိုင်းတော့ဘယ်သိမလဲလေသားလေးလားယောက်သမီးလေးလားဆိုတာ 뭐 어떻게 자라는지. ဘယ်လိုမျိုးစားပိုက်ထဲမှာကြီးလာလဲ 어떻게 뼈가 생기는지. ဘယ်လိုသူ့အယိုးတွေဖြစ်လာ 머리카락이 လဲ 어떻게 자라는지. သူ့စပင်းတွေဘယ်လိုပေါက်လာလဲလို့ 또 몰라요. တခုမှမသိဘူးပေါ့ 누가 만들어주? 부모가 만드는 게 아니라 누가 만드는 거예요? ဆိုတော့အဲ့ဆိုဒါကမိဘကဖန်တီးထားတာမဟုတ်တော့ဘသူကဖန်ဆင်းပေးထားတာဖြစ်သွားပြီလေ 하나님이 만드신 거예요. ဆိုတော့ဖျားသခင်ကဖန်ဆင်းပေးထားတာပါ 신묘막측하게 ဆိုတော့ဟိုလုံးဝပေါ့နော်ဆိုတော့ဒီလိုအပ်ချက်ပြည့်စုံသွားအောင် 모태에서 မိခင်ရဲ့ဝမ်းထဲမှာကလေးက 시편 139편. စာလံအခန်းကြီး139 자, 애들 보면 정말 놀랍죠? ကလေးတွေကိုကြည့်လို့ရှိရင်တကယ်အံ့ဩစရာကောင်းပါတယ် 막 손 보세요, 손. လက်ကလေးကိုကြည့်လိုက် 손톱이 다 생겨가지고 나오잖아요. ဆိုတော့လက်သေးလေးလည်းပဲဆိုတော့စပြီးတော့မှမွေးကလေးကပါလာပြီးသား 그 조그만한데 지문이 다 생겨가지고 나오잖아요. ဆိုတော့ပြီးတော့မှပစ္စည်းလေးမွေးလာတာဒါပေမဲ့လည်းလက်ပွေရရဲပါလာတယ် 그렇게 누가 만들었어요? ဆိုတော့အဲ့ဒါတွေဘယ်သူဖန်ဆင်းပေးထားတာလဲ 하나님이 만드신 ဆို 거예요. တော့ဖျားသခင်ဖန်ဆင်းပေးထားတာပါ 지금 이 심장을 누가 뛰게 하고 있습니까? ဆိုတော့အခုလည်းဒီနှလုံးကိုခုံအောင်ဘယ်သူလုပ်ပေးရ 내가 လဲ 뛰게 하고 있어요? ကိုယ့်ကိုခုံအောင်လုပ်ပေးတာ 심장이 멈추면 ဆိုတော့အကယ်၍နှလုံးခုံရက်သွားမယ်ဆို 사람은 ရင် 죽어요. လူကတည် 피가 안 도니까. ဘာလို့လဲဆိုတော့သွေးမလဲပတ်တော့ 자동으로 뛰게 만들어 주셨잖아요. အဲ့တော့ तू က तू အလိုအလျောက်ခုံနေအောင်ဖန်ဆင်းပေးထားတယ် 그죠? ဟုတ်တယ်နော် 이거 엄마 아빠가 이렇게 만들 수 있어요? ဆိုတော့မိခင်တို့ဖခင်တို့ကအဲ့လိုမျိုးလုပ်ပေးနိုင်လား 자, 시편 139편 14절 같이 읽겠습니다. စာလံအခန်းကြီး139အငယ်14အတူတူကဖတ်ပါမယ်ကျွန်ုပ်ဒီကြောက်မက်ဖွယ်သောလက္ခဏာထူးဆန်းသောလက္ခဏာတို့နှင့်ပြည့်စုံသည်ဖြစ်၍ကိုရောကိုချီးမွမ်းပါမည်ပြုပြင်တော်မူသောအမှုတို့သည်အံ့ဩဖွယ်ဖြစ်ကြောင်းကိုကျွန်ုပ်ဤစိတ်ဝိညာဉ်သည်အမှန်သိပါ၏ 자, 하나님이 나를 모태에서 조직하셨다, 만드셨다라는 겁니다. ဆိုတော့ဖျားခင်ကဆိုတော့မိမိကိုမိခင်ရဲ့ဝမ်းထဲမှာကတည်းကသူဖွဲ့စည်းပြီးတော့မှတိဆောက်ပေးထားတာဖြစ်ပါ 그런데 တယ် 뭐라고 돼 있어요? 내 영혼이 잘 아나이다 이렇게 돼 있어요. အဲ့ဒါကိုဘယ်လိုပြောထားလဲဆိုရင်လေကျွန်ုပ်ဤစိတ်ဝိညာဉ်ဒီအမှန်သိပါ၏ဆိုပြီးပြောထား 내가 တယ် 누구라고요? အဲ့ဆိုကိုငါဘယ်သူလဲ 영혼이 나예요. ဝိညာဉ်မှာကိုအစ်စ် 내 ပါ 영혼이 잘 아나이다. ဆိုတော့ငါယူစိတ်ဝိညာဉ်ဒီအမှန်သိပါ 그၏ 태아 아이들 사진 찍어놓은 거 보면은요 အဲ့ဆိုလေအဲ့ဒီဝမ်းထဲမှာရှိရဲ့ကလေးကိုပုံတက်ပုံရိုက်ကြည့်လိုက်တဲ့အခါမှာ 어떻게 하고 있는지 아세요? သူတို့ဘာလုပ်နေလဲသိလား 기도하고. အဲ့လိုမျိုးလေးဆုတောင်းနေတာ 하나님 감사합니다. အဖျားခင်ကျေးဇူးတင်ပါတယ်ဆိုတဲ့သဘောနဲ့ 자, 영적인 존재로 만든 거예요. ဆိုတော့အားကြောင့်မလို့ဝိညာဉ်ရှိရဲ့သူအနေနဲ့လူတွေကိုဖန်ဆင်းထားတာပါ 이 몸은 부모님을 닮죠. ဆိုတော့ပြီးတော့မှဒီခန္ဓာကမိဘနဲ့တွားတူတယ် 그런데 영혼은 누구 닮았어요? ဒါပေမဲ့ဝိညာဉ်ကြတော့ဘယ်သူနဲ့တွားတူတာလဲ 하나님을 닮은 거예요. ဖျားသခင်နဲ့တွားတူတာပါ 나는 하나님의 형상을 닮았습니다. ဒါမိမိကအမှန်တော့ဖျားသခင်ရဲ့ပုံသဏ္ဍာန်နဲ့တွားတူ 영혼이 တာ 영혼이. ဝိညာဉ်ပြောတာနော် 그래서 하나님은 모든 영의 아버지시라고 말씀하셔요. ဆိုတော့အားကြောင့်မလို့ဖျားသခင်ကဝိညာဉ်အပေါင်းတို့ဤအဖဆိုပြီးတော့လဲခေါ်ခြင်းခံရ 제가 တယ် 이걸 이 성경 배우기 전에는 ဒါကျွန်တော်ကလေဒီကျမ်းစာကိုမလေ့လာဘူးခင်တော့ 아, 기독교인들은 참 이상하다. ဟိုခရစ်ယာန်တွေကလေထူးဆန်းလိုက်တာဆိုပြီးတော့ 자기도 하나님 아버지라고 그러는데 ဆိုတော့သူတို့လည်းဟိုအဖဖျားသခင်ဆိုပြီးတော့ခေါ်တယ်
아니 자기 할아버지도 자기 아버지도 다 하나님 아버지래. ဆိုတော့ပြီးတော့သူ့ရဲ့ဖခင်တွေသူ့ရဲ့အဘိုးတွေကလည်းပဲဖျားသခင်အဖဖျားသခင်လို့ပဲခေါ်တယ် 제가 성경 배우기 전에는 이해가 안 갔어요. အဲ့ဒါကျွန်တော်စမ်းစာမလိလာဘူးခင်တော့ဒါနားမလဲ 하나님 아버지라고 부르면은 할아버지라고 부르야지. ဆိုတော့ဖျားသခင်အဖဖျားသခင်လို့ခေါ်လို့ရှိရင်အဘိုးဖျားသခင်လို့လည်းခေါ်မှာပေါ့ 근데 자식도 아버지도 다 하나님 아버지래. ဆိုတော့ဒါမဲ့သားဖြစ်တဲ့သူအဖေဖြစ်တဲ့သူအဘိုးဖြစ်တဲ့သူအကုန်လုံးကအဖဖျားသခင်ပဲခေါ်တယ် 이해가 안 갔어요. အာနားမလဲ 아, 성경 배우니까 알겠어요. ဆိုတော့အဲ့လိုကနေဆိုပြီးတော့မှစမ်းစာလိလာတိုင်းမှာသိသွားတယ်ဆိုတော့ 모든 영의 아버지구나. ဖြစ်ချင်တော့ဝိညာဉ်အပေါင်းတို့ရဲ့အဖဖြစ်နေတာပါလား 육신은 고조 할아버지, 증조 할아버지 이렇게 있잖아요. ဒီခန္ဓာကကြတော့မိမိရဲ့အဘိုးတို့အဘေးတို့အဘီအဘင်ရှိတာပေါ့နော် 그죠? ဟုတ်တယ်မလား 근데 영은 안 그래. ဒါပေမဲ့ဝိညာဉ်ကြတော့အဲ့လိုမျိုးမဟုတ် 다 하나님의 형상을 담도록 하나님이 직접 모태에서 조직하셨기 때문에. ဆိုတော့ဖျားသခင်ကသူ့ရဲ့ပုံစံနဲ့တူအောင်ဆိုတော့မိခင်ရဲ့ဝမ်းထဲမှာကလေးကဖန်တီးပေးထားတာဖြစ်တယ် 자, 뱃속에 있는 태아의 영혼이 있을까 없을까? အဲ့ဆိုရင်ဝမ်းပိုက်ထဲမှာရှိတဲ့ကလေးလေးရောဝိညာဉ်ရှိမယ်ထင်လားမရှိဘူးထင်လား 있습니다. ရှိပါတယ် 그래서 낙태 수술하는 거 살인이에요, 살인. ဆိုတော့အားကြောင့်မလို့ကိုဝင်ဖြတ်ချတယ်ဆိုတာလေဆိုတော့ကိုဝင်ဖြတ်ဖို့အတွက်ခွဲစိတ်လိုက်တဲ့အရာကလူတက်တဲ့အမှုကျူးလွန်တာပဲ 그래서 그거는 큰 죄입니다. အဲ့ဒါကြီးမားတဲ့အပြစ်ပါပဲ 자, 이 말씀을 같이 읽겠습니다. ရှေ့ကျမ်းပါရအတူတူကဖတ်ကြအောင်ငြိမ်သက်ခြင်းအရှင်ဖျားခင်ကိုတော်တိုင်လေသင်တို့ကိုအကုန်စင်တန့်ရှင်းစေတော်မူပါစေတော့ငါတို့သခင်ယေရှုခရစ်ကြွလာတော်မူသောအခါသင်တို့၏ကိုယ်ခန္ဓာစိတ်ဝိညာဉ်အပေါင်းကိုအပြစ်တင်ခွင့်နှင့်ကင်းလွတ်စေခြင်းငါစောင့်မတော်မူပါစေတော့ 자, 여기 보면은 몸과 혼과 영이 우리 주 예수 그리스도 강림하실 때 흠없게 보존되기를 원하노라 이렇게 돼 있죠. ဒါဒီမှာခန္ဓာစိတ်ဝိညာဉ်အပေါင်းကသခင်ယေရှုကြွလာတဲ့အခါအပြစ်တင်ခွင့်နှင့်ကင်းလွတ်စေခြင်းငါစောင့်မပါဆိုပြီးပြောထားတယ် 사람은 이렇게 돼 있는 거예요. ဒါလူဆိုတာကအဲ့လိုမျိုးဖွဲ့စည်းမှုရှိပါတယ် 자, 몸이 있고 ခန္ဓာရှိမယ် 그다음에 혼이 있고 ပြီးတော့မှစိတ်ရှိမယ် 그다음에 영이 있어요. ပြီးတော့မှဝိညာဉ်ရှိပါတယ် 몸과 혼과 영이 အဲ့တော့ခန္ဓာစိတ်ဝိညာဉ် 하나님 이렇게 사람을 지으셨습니다. ဒါဘုရားသခင်ကလူကိုအဲ့လိုမျိုးစားဖန်ဆင်းခဲ့တာဖြစ်တယ် 자, 몸이 있으니까 배가 고프고 ခန္ဓာရှိတဲ့အတွက်ကြောင့်မလို့လေလက္ခဏာဗိုက်စာလာတာတို့ 또 이런 어떤 기초적인 욕구 이런 들이 있습니다. ဒါပြီးတော့မှခန္ဓာတောင်းတနေတဲ့အရာတွေအခြေခံကြတဲ့အရာတွေရှိတာဖြစ်တယ် 그죠? ဟုတ်တယ်မလား 이거는 몸의 요구예요. အဲ့ဒါကြတော့ခန္ဓာကတောင်းဆိုနေတဲ့အရာပဲ 식욕, 성욕, 명예욕, 재물욕 이런 것들. ဆိုတော့ဒီစားအစာစားလို့စိတ်တို့ကိလေသာတမတ်စိတ်အာနာတမတ်စိတ်ဥစ္စာတမတ်တဲ့စိတ် 자, 혼의 요구는 뭘까? အဲ့ဆိုလို့ရှိရင်စိတ်ကကြတော့ဘာလို့ဆောင်တယ်လဲ 아, 이 꽃이 있네? ဒီမှာပန်းရှိတယ် 지식이죠. ဒါကဉာဏ်ပညာအုံနောက် 아, 예쁘다. ဒါလှလိုက်တာ 이거는 이제 이 감정이잖아요, 감정. ဆိုတော့အဲ့ဒါကြတော့စိတ်ခံစားချက်ဖြစ်သွားပြီ 야, 이거를 꺾어서 우리 집에다가 꽃병에다 꽂아놔야지. ဆိုတော့ငါဒါကိုချိုးယူသွားပြီးတော့မှငါတို့အိမ်ကပန်းအိုးတွေကိုစိုက်ထားမယ် 이거는 의지예요. အဲ့ဒါကြောင့်ကိုယ့်ရဲ့ခံယူချက်ဖြစ်သွားပြီ 이런 지정의 이게 이제 혼의 요구예요. 혼의 요구. အဲ့လိုမျိုးစားဆိုတော့ကိုကဆိုစဉ်းစားဆင်ခြင်တဲ့အရာတွေပြီးတော့မှထင်မြင်သုံးသပ်တဲ့အရာခံစားချက်အဲ့ဒါတွေကစိတ်ကလှုပ်ဆောင်တဲ့အပိုင်းတွေပါ 여기까지는 짐승도 다 있어요. အဲ့အထီးကကျတော့ tradition တွေလည်းရှိတယ် 그런데 사람에게만 있는 영의 요구가 있습니다. ဆိုတော့ဒါပေမဲ့လူစီမှာပဲရှိတဲ့ဝိညာဉ်ပိုင်းဆိုင်ရာတတ်မှတ်တဲ့အရာတွေရှိပါတယ် 자, 첫 번째는 이 종교성이죠, 종교성. ဒါပထမတစ်ချက်ကကျတော့ဘာသာရေးကိုင်းဆိုင်တာဖြစ်တယ် 기도하는 원숭이 본 적 있으세요? ဆိုတော့ဒီဆူတောင်းတက်တဲ့မြောက်တွေ့ဘူးလား 그런데 참 밀림에 정말 이름도 모르고 옷도 안 입고 다니고 이렇게 짐승처럼 살아가도 그 사람들 그 속에 들어가 보면은
신을 섬기는 제단이 나와요. ဆိုတော့ဒီလူရိုင်းနေကျွန်းသွားကြည့်မယ်ဆိုလို့ရှိရင်လေဆိုတော့သူတို့တွေကဥစားလဲမဝေဘူးပြီးတော့မှဆိုတော့ဒီရိုင်းဆိုင်ပဲနေပြီးတော့မှဒီတိုင်းပဲယဉ်ကျေးမှုမဲ့စွာနေတဲ့သူတွေအဲ့လူတွေထဲမှာလည်းပြန်ကြည့်လိုက်လို့ရှိရင်ဘာသာရေးကိုင်းဆိုင်တဲ့အရာကိုမြင်ရတာဖြစ်တယ် 하나님을 몰라도 သူတို့ကဖျားသခင်တော့မသိလဲပဲ 영혼이 있기 때문에 ဝိညာဉ်ရှိနေတဲ့အတွက်ကြောင့်မလို့ 마음이 다 있어요. ဆိုတော့ဖျားဆိုတဲ့အရာကြီးကိုရှာခြင်းနဲ့စိတ်လူတိုင်းမှာရှိတယ် 자, 사람은 자기 스스로 하나님을 못 찾아가요. ဆိုတော့လူကကြတော့ကိုယ့်နီးကိုယ့်ဟန်နဲ့ဖျားသခင်ကိုရှာလို့မရ 하나님을 잊어버렸어요. ဆိုတော့ဖျားသခင်ကိုမေ့သွားတာ 그래서 만들어낸 게 뭐냐면은 우상이에요, 우상. ဆိုတော့အားကြောင့်မလို့ဘာကိုဖန်တီးပြီးလောက်ကြလဲဆိုရင်ရုပ်ထုကိုဖန်တီးကြ 그러니까 이 ပါတယ် 세상에 우상이 가득합니다. အားကြောင့်ဒီလောကမှာတော့ရုပ်ထုတွေမှာအပြည့်ပဲ 그래서 하나님이 사람에게 찾아와 주셔야 되는 거예요. ဆိုတော့အားကြောင့်မလို့လည်းပဲဖျားသခင်ကလူတွေကိုလာရှာပေးမှရမှာဖြစ်တယ် 그게 성경입니다. အဲ့ဒါကျမ်းစာပါပဲ 사람 스스로 하나님을 떠나서 하나님을 잃어버리고 이렇게 우상을 만들어서 대체자로 하나님을처럼 섬기고 있는데 ဆိုတော့လူကကြတော့ဖျားကိုကြောခိုင်းပြီးတော့မှဆိုကိုယ့်နီးကိုယ့်ဟန်နဲ့ရုပ်ထုတွေပြုလုပ်ပြီးတော့မှဖျားကဲ့သို့ကိုးကွယ်နေကြတာဖြစ်တယ် 우상은 성경에 뭐라고 되어 있냐면 허망한 것이다, 허탄한 것이다 이렇게 되어 있거든요. ဆိုတော့ရုပ်ထုဆိုတာကိုကျမ်းစာမှာဘယ်လိုပြောထားလဲဆိုလို့ရှိရင်ဆိုတော့အနတ္တအချီးနှီးဖြစ်တယ်ဆိုပြီးတော့မှပြောထားပါတယ် 그래서 하나님이 직접 사람에게 찾아오신 거예요. ဒါကြောင့်မို့ဖျားသခင်ကသူကိုယ်တိုင်လာပြီးတော့မှလူတွေဘက်မှာလူတွေကိုရှာပေးတာဖြစ်တယ် 부모의 손을 놓쳐버렸어요. 시장 가다가. ဆိုတော့ကလေးတယောက်ကဈေးသွားရနေပြီးတော့မှမိဘကိုလက်ကင်ထားရနေလွတ်သွားတယ် 잃어버렸어요. ပျောက်သွားတယ်ထား 그런데 이 아이가 엄마를 막 불러요. ဆိုတော့အခါမှာဒီကလေးကအမေကိုလိုက်ပြီးအော် 엄마를 막 찾아라 다녀요. အမေကိုလိုက်ပြီးရှာမယ် 그럼 어떻게 될까요? အဲ့ဆိုဘယ်လိုဖြစ်မယ်ထင်လဲ 찾을 수 있을까요? ရှာတွေ့မယ်ထင်လားလေ 더 멀리 갑니다. ဆိုတော့ပို့ပြီးတော့အဝေးရောက်သွားသေးတယ် 저도 애를 한번 잊어버렸는데요. ကျွန်တော်လည်းတစ်ခါကိုယ်ကလေးပျောက်ဘူး 얘네들이 엄마 아빠 찾는다고 찾아가는 길이 완전히 막 엉뚱한 길로 다른 길로 가고 있는 거예요. ဆိုတော့သူတို့တွေကဒီအမေအဖေကိုပြန်ရှာမယ်ဆိုပြီးတော့မှသူတို့ကသူလိုက်ရှာတဲ့အခါမှာလေပို့ပြီးတော့မှတခြားနေရာရောက်သွား 남자애가 이제 둘인데요. ဆိုတော့ကျွန်တော်စီမှာသား2ယောက်ရှိရပေါ့ 아주 어렸을 때인데 ဆိုတော့သူတို့တော်တော်လေးငယ်တုန်းက 둘이 손잡고 엄마 아빠 찾으러 간다고 막 가는 거야. ဆိုတော့သူတို့2ယောက်ကတယောက်နဲ့တယောက်လက်ချင်းကင်ပြီးတော့မှလေအမေနဲ့အဖေနဲ့သွားရှာကြမယ်ဆိုပြီးသွားရော 다른 방향으로 막 가는 거예요. ဆိုတော့ဒါမဲ့ကျွန်တော်တို့ရှိတဲ့နေရာနဲ့လုံးဝဆန့်ကျင်ဘက်နေရာကိုတို့သွားတာ 그가 똑같습니다. ဆိုတော့အဲ့ဒါနဲ့သွားပြီးတော့တူပါတယ် 인간 스스로의 노력으로는 하나님을 찾을 수가 없어요. ဆိုတော့လူသားတွေကကိုယ်နီကိုယ်ဟန်နဲ့ဆိုတော့ကိုယ်နီလန်းနဲ့တော့ဖျောက်ရှာလို့မတွေ့နိုင်တာဖြစ်တယ် 그럼 어떻게 해야 됩니까? အဲ့ဆိုဘယ်လိုလုပ်ရမလဲ 부모가 찾아 나서야 되는 거예요. ဆိုတော့မိဘတွေဘက်ကနေပြီးတော့မှလာရှာပေးရ 그래서 그 아이들을 찾았다니까요. ဆိုတော့အဲ့လိုနဲ့အဲ့ကလေးကိုရှာတွေ့သွားပါတယ် 부모가 찾아줘야 되는 거예요. ဆိုတော့မိဘဘက်ကရှာပေးရတာဖြစ်ပါတယ် 하나님이 찾아주셔야 되는 거예요. အဲ့လိုပဲဖျားဘက်ကနေပြီးတော့မှရှာပေးဖို့လိုတယ် 그래서 하나님이 인간에게 자신을 나타내 주신 게 뭐냐면 성경이에요, 성경. အားကြောင့်မလို့ဖျားခင်ဘက်ကနေလူသားတွေကိုထင်ရှားပြသပေးနေတဲ့အရာရှိတယ်အဲ့ဒါဘာလဲဆိုရင်ကျမ်းစာပဲဖြစ်ပါတယ် 성경을 통해서 하나님을 찾아가는 거예요. ဒီကျမ်းစာအဖြစ်ဖျားခင်လိုက်ရှာရတာဖြစ်တယ် 이 성경이 곧 내게 대하여 증거하는 것이다 그랬거든요. ဆိုတော့ဒီကျမ်းစာကဘေငါ့တက်တည်ဖြစ်တော်မူ၏ဆိုပြီးပြောထားတယ် 성경을 쭉 배우면 하나님을 알게 됩니다. ကျမ်းစာကိုတောက်လျှောက်လေ့လာကြည့်မယ်ဆိုရင်ဖျားခင်နဲ့ပတ်သက်ပြီးတော့မှသိလာပါလိမ့်မယ် 인생의 목적을 알게 되는 거예요. လူသားလူတယောက်အနေနဲ့လူဘဝရဲ့ရည်ရွယ်ချက်ကိုလည်း 내가 어디로선지를 정확하게 답을 얻을 수 있는 거예요. ကိုဘယ်ကနေဖြစ်လာတာလဲဆိုတာကိုလည်းပဲအတိအကျအဖြေရသွားလိမ့်မယ် 그다음에 양심이 있습니다. 양심. ဆိုတော့ပြီးတော့မှနောက်တစ်မျိုးကဘာလဲဆိုရင်အော်တပစိတ်ဆိုတဲ့စိတ် 양심이라는 게 뭐예요? အော်တပစိတ်ဆိုတာဘာလဲ 길 가다가 돈이 떨어졌어요. ဆိုတော့လမ်းသွားရင်းနဲ့ပတ်စံကြာနေတာတွေ့လိုက်တယ် 어떻게 합니까, 여러분들은? အဲဆိုဒီမှာရှေ့သူတွေဘယ်လိုလုပ်လဲ 빨간 건지 퍼런 건지 확인해 보는 거예요. ဆိုတော့အရင်ဆုံးအနီလားအပြာလေးလားအရင်ကြည့်ရပါဘော 퍼런 거야. ဟဲ့အပြာတန်ဖြစ်နေ 만짜짜리야, 만. တယ်တပေါင်းနဲ့တပေါင်းနဲ့ 어떻게 합니까? အဲဆိုဘယ်လိုလုပ်တော့မလဲ 어떻게 하실 거예요? ဘယ်လိုလုပ်မှလဲဒီမှာရှေ့သူတွေ 먼저 주변을 살피죠. ဆိုတော့အရင်ဆုံးဘေးတွေလိုက်ကြည့်ရမှာပေါ့နော် 딱 밟고 서 있는 거예요. ပြီးတော့မှအမနင်းလိုက်ပြီးတော့မတည့်ရဲပြီးတော့ 사람들이 이제 다 지나갈 때 기다리는 거예요. ဒါလူတွေအကုန်လုံးရှင်းသွားပြီလားကြည့် 그죠? နေဟုတ်တယ်မလား 막 두근두근.
ဆိုပြီးတော့မှစိတ်ထဲမှာရင်ထဲတုံလာတယ် 누가 볼까봐 두근두근 ဆိုတယောက်ယောက်ကြည့်နေမှာဆိုလို့ရင်တုံနေ 양심이죠, 이게. အဲ့ဒါလေအော်တပတ်စိတ်ပဲ 이게 벌써 잘못됐다라는 것을 알려주는 거예요. တဘောကနင်းလုံးနေတာဒါကမှားနေတယ်ချော်နေတယ်ဆိုတာကိုစိတ်ထဲကနေပြီးတော့သိပေးနေ 성경에 양심은 하나님의 마음에 새긴 율법이라고 돼 있어요. အားကြောင့်မကျမ်းစာထဲမှာအဲ့ဒီအော်တပတ်စိတ်ဆိုတာကဖျားသခင်ကလူတွေအထက်ထည့်ထားပြီးတဲ့ပြည့်ညတ်တော်ဆိုပြီးပြောထားပါတယ် 옳고 그름을 기준을 정해 넣어 놓으신 거예요. ဆိုတော့ဘယ်လိုမျိုးစိတ်သဘောလဲဆိုရင်အမှားနဲ့အမှန်ကိုပိုင်းခြားပြီးတဲ့စိတ်ဖြစ်တယ် 그래서 안 알려줘도 အားကြောင့်ဘယ်သူမှတကူတကလာမ 아, ပြော 이게 ပြလေ 잘못된 거구나. ဒီလိုလုပ်တာကတော့မဟုတ်ဘူး 알아요. အဲ့ဒါကိုသိတယ် 양심이 딱 들어있습니다. ဆိုတော့အော်တပတ်စိတ်ကအထဲမှာရှိ 근데 어른들은요. အမလူကြီးတွေကြတော့ 양심이 밝아요, 어두워요? ဆိုအဲ့အော်တပတ်စိတ်ကကြည်လင်နေလားမှောင်မိုက်နေလား 어른들은 거짓말하면 얼굴 색깔 바뀌어요, 안 바뀌어요? လူကြီးတွေလေလိန်ပြီဆိုလို့ရှိရင်မျက်နှာအနေထားတွေပြောင်းလဲသွားပြီလားအရင်တိုင်းပဲလား 웃으면서 합니다. 거짓말. ဆိုတော့လိန်နာတောင်ပြုံးပြီးတော့မှလိန်တက်လာပြီ 얼굴 색도 안 바뀌어. ဆိုတော့မျက်နှာလည်းအနေထားမပြောင်းလဲ 애들은요. ဒါပေမဲ့ကလေးတွေကြတော့ 거짓말하면 표가 나요, 안 나요? သူတို့လိန်နေသိတာလားမသိတာဘူးလား 다 표가 나요. သိတာတယ် 그죠? ဟုတ်တယ်မလား 어른들은 죄를 반복해서 지었잖아요. တဘောကလူကြီးတွေကြတော့အပြစ်ကိုထက်ခါတလဲလဲလှုပ်လာတယ်ဆိုတော့ 양심이 무뎌진 거예요. အဲ့အော်တပတ်စိတ်ကကောင်းကောင်းပိုင်းခြားပြီးတဲ့စိတ်ကပြိုလဲသွားပြီ 마음이 어두워져 있는 거예요. စိတ်လုံးသားမှောင်မိုက်သွားပြီ 그죠? 아이들에 비하면 그런 거죠, 그죠? ဆိုတော့အဲ့ဒါကလေးတွေနဲ့ရှင်လို့ရှင်လူကြီးတွေကိုဆိုလိုတာပါ 아이들은 밝아요. ကလေးတွေကြတော့အော်တပတ်စိတ်ကြည့်တယ် 예민해요. ဒါပြီးတော့မှဟိုအဲ့ဒါတွေနဲ့ပတ်သက်လို့သိခံစားလွယ်တယ် 맞죠? ဟုတ်တယ်မလား 그래요, 안 그래요? အဲ့လိုဟုတ်လားမဟုတ်လား 안 그런 척하고 다 있네. အကုန်လုံးကမဟုတ်တလို့ဟန်ဆောင်နေကြတယ် 네. 예. 양심. ဒါကြောင့်အော်တပတ်စိတ်ဆိုတာရှိပါတယ် 행성은 있어요? ဒါပေမဲ့တရိတ်ဆန်မှာအဲ့လိုစိတ်ရှိတာ 우리 집 개 한 마리 키웠는데요. ဆိုတော့ကျွန်တော်အိမ်မှာဆိုလို့ရှိရင်ခွေးတစ်ကောင်မွေးထားတယ် 매일 밥을 주는 주인을 물려고 그러는 거예요. ဒါနေ့တိုင်းထမင်းကျွေးတဲ့သခင်တော်မှာကြိုက်မလို့လုပ်တယ် 발로 치. ဒါမှခြေထောက်နဲ့ပိတ်ကံလိုက်ချင်တာ 아니 매일매일 밥을 주는 그러면 ဒါနေ့တိုင်းထမင်းလာကျွေးတဲ့သခင်ကိုလာကြိုက်မလို့လေ ပြီးမှကလေးကိုကြိုက်လိုက်တယ် 양심이 있어요, 없어요? ဆိုတော့သူ့မှာအဲ့အော်တပတ်စိတ်ရှိလားမရှိလားခွေး 아이고 မှာ 내가 주인을 물었어. ဆိုတော့ငါလေငါသခင်ကြိုက်မိသွားတယ် 애를 물었어. ဆိုတော့အဲ့သခင်ရဲ့ကလေးကိုငါကြိုက်မိသွားတယ် 나는 못된 개야. ဆိုတော့ငါတော်တော်ဆိုးတဲ့ခွေး 나 같은 개는 죽어야 돼. ဆိုတော့ငါလူခွေးကတည်တဲ့နဲ့အဲ့လိုမျိုးငိုနေတယ်လေအဲ့လိုခွေးမျိုးတွေ့ဘူးလား 반성하는 개 있어요? ဆိုတော့ကိုယ့်အပြစ်ကိုကိုယ်ပြန်စင်ကျင်တုံးတက်နေတဲ့ခွေးတွေ့ဘူးလား 후회하는 개가 있어요? ဆိုတော့နောင်တရနေတဲ့ခွေးလေးရှိလား 근데 사람은요? ဒါပေမဲ့လူကြတော့ 아 2022년에 내가 정말 못 살았다. ဆိုတော့ငါ2022နှစ်ကိုတော့ငါတခြားအသက်မရှင်နိုင်ခဲ့ဘူး 아, 내 2023년에는 정말 하나님한테 바르게 열심히 살아야 돼. ဆိုတော့ငါ2023တော့ဖျားရှိမှာမမှန်ကန်ကန်အသက်ရှင်ရမယ် 소가 그래요? ဆိုတော့နွားတွေရောအဲ့လိုစင်ကျင်လား 2020에는 내가 너무 게을렀다. ဆိုတော့2022တော့ငါတော်တော်ပြင်းကြီးခဲ့ 주인의 တာ 말을 안 듣고 တခင်စကားလည်းငါတခြားနားမထောင်ဘူး 2023년에 주인 말을 잘 듣고 열심히 살아야지. 2023တော့ငါတခင်စကားတခြားနားထောင်ပြီးအသက်ရှင်ရမယ် 그런 소 봤어요? အဲ့လိုမျိုးတုံးတက်တဲ့နွားတွေ့ဘူးလား 사람은 후회해요. 사람은. ဆိုတော့လူကကြတော့နောင်တရ 반성을 하고 ပြန်လဲတုံးတက်တယ် 잘못을 안다니까. အမှားကိုသိတယ် 그게 바로 영의 육수예요. 영의 육수. အဲ့ဒါဘာလို့ဆိုလိုရလဲဆိုတော့ဝိညာဉ်ရှိရဲ့တတိနဲ့လက္ခဏာပဲ 자, 비행기가 10,000m 이상 이제 다니잖아요. ဆိုတော့လင်းပြန်ဆိုလို့ရှိရင်သူတို့ဆိုတော့ဒီပြန်ဝဲပြီဆိုလို့ရှိရင်1000မီတာနဲ့အထက်ကိုပြန်ဝဲပြီ 그런데 엔진이 꺼져 버렸어요. ဒါပေမဲ့အမှအင်ဂျင်ကပိတ်သွားတယ် 비행기가 떨어지는 거예요. ဆိုတော့ရက်သွားပြီးတော့မှဒီအဲ့ဒီလင်းပြန်ကပြက်ကော 그 안에 이렇게 많은 사람이 타고 있었어요. ဆိုတော့အဲ့ဒီလင်းထဲမှာလူအများကြီးစီးနေပါ 자, လေ 비행기가 떨어지는 동안에 အဲ့ဒီလင်းပြက်ကျပြီးတော့မှထိုးဆင်းလာပြီ 많은 사람이 뭐 했겠어요? ဆိုတော့အဲ့အချိန်မှာအဲ့အထဲမှာရှိတဲ့လူတွေဘာလုပ်နေမယ်ထင်လဲ 아, 떨어진다. 좋아라. 그랬겠어요? ဆိုတော့ပြုတ်ကျနေပြီ ဟမ် ထိုးဆင်းနေပြီဆိုပြီးတော့ပြောနေတာ 자, 공짜로 놀이기구 타는구나. ငါတို့အလက်ကဆိုတော့ဒီမိုးပြင်ရထားစီးနေရတယ်ဆိုပြီးတော့ 아, 재밌다. ပျော်စရာကောင်းလိုက်တာဆိုပြီးတော့ 미친 사람이죠. အဲ့လိုမျိုးစဉ်းစားနေနေအဲ့လူကအယူပဲ
뭐 하고 있었겠어요? ဆိုတော့အထဲမှာဘာလုပ်နေမယ်ထင်လဲ 여러분 같으면 뭐 하겠습니까? ဒီမှာရှိတဲ့သူတွေဒါသူတို့နေရာမှာဆိုဘာလုပ်မလဲ 다 기도하는 거다. ဆိုတော့အကုန်လုံးဆုတောင်းနေတာဖြစ်ပါတယ် 아이고 하나님 ဆိုတော့ဖျားသခင် 제발 살려주세요. ကျေးဇူးပြုပြီးတော့မှအသက်ရှင်ခွင့်ပေးပါ 막 죄가 막 떠오를 겁니다. ကိုယ့်အပြစ်တွေလည်းစဉ်းစားမိလား 이런 죄도 있고 이런 죄도 있고 제가 다시는 살려주시면 다시는 제가 그런 죄를 안 지을게요. ဆိုတော့ဟိုအပြစ်လည်းရှိရဒီအပြစ်တွေလည်းရှိရဒီအပြစ်တွေလည်းရှိပါတယ်ဒါပေမဲ့အသက်ရှင်ခွင့်သာပေးမယ်ဆိုရင်အဲ့အပြစ်တွေကိုထပ်မလုပ် 정말 တော့ပါ 바르게 ဘူး 살게요. တကယ်မမှန်ကန်ကန်အသက်ရှင်ပါမယ် 살려주세요. အသက်ရှင်ခွင့်ပေးပါ 비행기가 다시 정상으로 돌아왔어요. ဆိုတော့အဲ့လိုနဲ့လင်းပြန်ပုံမှန်ပြန်ဖြစ်သွားရော 착륙했어요. ဆိုတော့အဲ့လိုနဲ့ဆိုတော့မြေပြင်စင်ရော 다 까먹어 버리죠. အကုန်လုံးမေ့သွားပြီဗျာ 기도한 거 다 잊어버려요. ဆုတောင်းတာလည်းအကုန်မေ့သွားပြီ 또 ဗျာ 죄 짓고 살죠. ဆိုတော့ပြန်ပြီးတော့အပြစ်တွေလုပ်ပြီး 자, သက် 그럴 ရှင်ပါပဲ 망정 ဆိုတော့အဲ့လိုဖြစ်ရင်အောင်မှာ 이렇게 ပေါ့နော် 위기가 딱 닥치면 တဘောကအဲ့လိုအသက်အန္တရာယ်နဲ့ရင်ဆိုင်ရ 죽음이 딱 ပြီဆိုရင် 닥치면 တေခြင်းတရားနဲ့ရင်ဆိုင်ရတော့မယ်ဆိုရင် 사람은 누굴 찾아요? ဆိုတော့လူတွေကကြတော့အကုန်လုံးပဲဘသူ့ကိုရှာလဲ 하나님 찾아요. ဖျားသခင်ကိုရှာတာပါ 그거 아세요? အဲ့ဒါကိုသိပါလား 재밌는 얘기 하나 해드릴게요. ဆိုတော့စိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတစ်ခုပြောပြပါမယ် 막 겨울에 꽝꽝 얼어 있는 이렇게 호수를 지나가는 거예요. ဆိုတော့ဆောင်းရသည်မှာဆိုတော့ကန်ရီပြင်ကလေအေးခဲပြီးတော့မှရေတွေကခဲနေပြီအဲ့အပေါ်မှာဖျက်လျှောက်သွားတယ် 스님이 스님. ဆိုတော့ဘယ်သူကဖျက်လျှောက်လဲဆိုရင်ဆိုတော့ဒီပေါ့နော်ဖုံးတော်ကြီးတစ်ပါး 한국은 목탁이라는 게 있어요. 이게 두들기면 ဆိုတော့ကိုရီးယားမှာကြတော့လေဆိုတော့သူတို့မှာခောက်တဲ့ပေါ့နော်အဲ့ဒီဖုံးကြီးတွေခောက်တဲ့ဟာရှိတယ် 나무아비 답을 나무아 이렇게 거는 거예요. 이렇게. ဆိုတော့အမအပင်တို့ရေမြေတို့သခင်ဆိုပြီးတော့အဲ့လိုမောင်းလေးထုပြီးလမ်းလျှောက်သွားတယ် 근데 막 빠지직 소리가 나는 거예요. ဆိုတော့အဲ့ခါမှာအဲ့ရေခဲပြားပေါ့နော်ဆိုတော့ကြီးနဲ့အပန်နေမိရော 나무아비 답을 자기가 믿는 신을 부르고 있어요. ဆိုတော့အမသူယုံကြည်ရဲ့ဖခင်ကိုသူမှရေယူပြီးတော့မှသူရှောင်နေတယ် 그러다가 막 금이 쫙 가고 푹 빠졌어요. ဆိုတော့အဲ့ခါမှာရုပ်တရက်ဒီရေခဲအကွဲသွားပြီးတော့ပြုတ်ကျသွားတယ် 이 스님이 누굴 불렀냐면 ဆိုတော့အဲ့ဆိုဒီဖုံးတော်ကြီးကဘသူ့ကိုခေါ်လိုက်လဲဆိုရင် 아이고 피하다 ဒါမှဖခင်သခင်ဆိုပြီးတော့မှ 하나님 부른다. ဆိုတော့ဖခင်သခင်ကိုလမ်းခေါ်တာပါ 하나님께로부터 왔기 때문에 ဆိုတော့ဖခင်သခင်ထံကနေပြီးမှလာတာဖြစ်တဲ့အတွက်ကြောင့်မလို့ 영원히 없습니다. ဆိုတော့ဝိညာဉ်ရှိပါတယ် 영원히 나예요. ဆိုတော့ဝိညာဉ်ရမှကိုယ်ပဲဖြစ်တယ် 결국은 하나님 부르게 돼 있다니까. ဆိုတော့အဆုံးသတ်မှာတော့ဖခင်သခင်ကိုခေါ်မိတာပဲ 하나님 앞에 가게 돼 있다니까. ဆိုတော့ဖခင်သခင်ရှေ့ကိုပြန်ရတာပဲဖြစ်တယ် 하나님을 찾는다니까요. ဆိုတော့အဲ့လိုမျိုးဖခင်သခင်ကိုရှာကြပါတယ် 우리가 하나님 앞에 가요. အဆုံးသတ်မှာတော့ကျွန်တော်တို့တွေကဖခင်သခင်ရှေ့ကိုပြန်ရတာဖြစ်တယ် 영혼이 있습니다. ဝိညာဉ်ဆိုတာရှိပါတယ် 자, 이 사람 20년 전에 사람을 죽였어요. ဆိုတော့ဒီလူဆိုလို့ရှိရင်သူအလွန်ခဲ့တဲ့အနှစ်20လောက်ကလူတက်မှုကျူး 20년 လို့ 동안 양심이 괴로웠어요. အဲ့ဆိုအနှစ်20လုံးဒီပါသူ့ရဲ့စိတ်ထဲအော်တပတ်စိတ်ထဲမှာလည်းနာကျင်ခံ 다 စားရ 풀어냈어요. အဲ့လိုနဲ့သူသွားပြီးအပြစ်ဝင်ခံ 근데 လိုက် 그냥 풀어주는 거예요. ဒါပေမဲ့သူဒီတိုင်းလွတ်ပေးလိုက်ရော 그럼 어떻게 해야 돼요? အဲ့ဆိုဘယ်လိုလုပ်ရမှာလဲ 프리덤 그래야 되잖아요. စာလွတ်လပ်ပြီး freedom ဆိုပြီးအဲ့လိုဖြစ်ရမှာပေါ့နော် 그런데 그러질 못하는 거예요. ဒါပေမဲ့ तू မပြောနိုင် 더 괴로워해. ပို့ပြီးတော့တောင်းမှစိတ်ထဲမှာဝန်းကျက် 이게 양심입니다. အဲ့ဒါအော်တပတ်စိတ်ပါပဲ 죄값을 치렀다면은 ဆိုအကယ်၍ तू ဒါအပြစ်အခါကိုဆက်ခဲ့မယ်ဆိုရင် 마음이 편할 텐데 ဒါစိတ်ကတတ်တန်နေမှာ 죄값을 치르지 못했잖아요. ဒါပေမဲ့အပြစ်အခါကို तू မဆက်လိုက်ရဘူး 이 세상에서는 죄를 묻지 않아요. 왜냐니까 공소시효가 지났기 때문에. ဆိုတော့ဒီလောကမှာကျတော့ तू အပြစ်လွန်ကျူးခဲ့တဲ့ဟာကိုစီရင်လို့မရတော့ဘာဖြစ်လဲဆိုတော့တက်တန်းကကြော်လွန်သွားပြီဖြစ်တဲ့အတွက် 그런데 양심은요. ဒါပေမဲ့အော်တပတ်စိတ်ကြတော့ 괴로워요. နာကျင်ခံစားရတယ် 누가 계십니까? ဘယ်သူရှိနေရလဲ 하나님 계시는 거예요. ဖျားသခင်ရှိနေရပါ 심판 있어요, 없어요? ဆိုတော့စီရင်ခြင်းရှိလားမရှိဘူးလား 있습니다. ရှိပါတယ် 그러니까 괴로운 거예요. အားကြောင့်မလို့နာကျင်ခံစားရတာ 이 세상에서 죄값을 치렀다고 해서 하나님 앞에 가면은 그 죄값 없어지는 거 아니에요. ဒီလောကမှာအပြစ်အခါဆက်လိုက်လို့လည်းပဲဖျားရှိပြန်ရောက်လို့အဲ့အပြစ်အခါမရှိရမှာမဟုတ် 하나님 앞에 반드시 서야 됩니다. ဘူးဖျားသခင်ရှိလူတိုင်းကအတိအကျ 그걸 ပြန် 양심이 ရ 아는 မှာ 거예요. အော်တပတ်စိတ်ကသိတယ် 그러니까 괴로운 거예요. အားကြောင့်မလို့စိတ်ထဲမှာနာကျင်ခံစားရတယ် 자, 같이 읽겠습니다. ဒါလေးတူတူကဖတ်ပါမယ်ငါအရေးကုန်ပြီးမှဤကိုပင်ဖြက်စီတော့လေငါသည်ကိုခန္ဓာ၌ဖျားသခင်ကိုမြင်မြဟူ၍၎င်းငါသည် 나의 이 가죽 ဆိုတော့ငါအရေးကုန်ပြီးမှ 이게 몸이 몸. အဲ့ဒါကခန္ဓာကိုပြောတာဖြစ်တယ်
심장이 멎으면 피가 순환이 안 되면 결국 썩죠. 썩기 시작하죠. ဆိုတော့အကယ်၍များနှလုံးသားရက်တန့်သွားပြီးတော့မှသွေးရမလဲပတ်တော့ဆိုလို့ရှိရင် 이것이 အဲ့မှာ 썩은 သိ 후에 ဆိုတော့အဲ့ဆိုပုတ်သွားပြီအဲ့ငါအယူကုန်ပြီးမှ 자, ဆိုပြီးတော့ 이 몸을 나라고 하지 않았어요. 나의 가죽, 나의 소유격. ဆိုတော့အမှကြည့်မယ်ဆိုလို့ရှိရင်လေငါအယူလို့ပြောထားတယ်နော်ဆိုတော့ဒါငါဆိုတာကဒီခန္ဓာကိုငါလို့ပြောထားတာမဟုတ်ဘဲနဲ့ငါရဲ့ခန္ဓာငါရဲ့အယူလို့ပြောထားတယ် 내 성경책, ဆိုတော့ငါရဲ့ကျမ်းစာအုပ် 내 노트북, ဆိုတော့ငါရဲ့ laptop 내 몸, ငါခန္ဓာ 소유격입니다. အဲ့ပိုင်ဆိုင်မှုပြထားတာ 내가 그래서 내가 အဲ့ဆိုငါဆိုပြီးတော့မှပြောထားတယ် 진짜 내가 ဆိုတော့တကယ်ငါအစ်စ်က 어디 있어요? ဘယ်မှာရှိရလဲ 육체 안에 있다가 ဆိုတော့ဒီခန္ဓာအထဲမှာရှိတာကနေပြီးတော့ 육체 밖에서 ဆိုတော့ခန္ဓာအပြင် 하나님을 보리라. အဲ့အပြင်မှာဖျားသခင်ကိုမြင်ပြီတဲ့ 몸과 영혼이 분리되는 때가 있어요. ဆိုတော့ခန္ဓာနဲ့ဝိညာဉ်နဲ့ကွဲသွားတဲ့အချိန်ဆိုတာရှိတယ် 죽을 때입니다. 죽을 때. အဲ့ဒါတည်တဲ့အချိန်မှာပဲ 그때 더 이상 몸 안에서 살 수가 없어요. အဲ့ဒီအချိန်ကြလို့ရှရင်ထပ်ပြီးတော့ခန္ဓာကိုယ်ထဲမှာဒီဝိညာဉ် 그래서 ဆက်မနေ 육체 နိုင် 밖을 ဘူး 빠져나갈 수밖에 없어요. အဲ့ခါမှာခန္ဓာအပြင်ကိုထွက်လာတယ် 자, 자동차 사고가 났습니다. ဆိုတော့ကားအဆီဒန့်တစ်ခုဖြစ်သွားပါလေ 차가 꽝 부딪혔어요. ဆိုတော့အမှကားနေပြီးတော့ပိတ်တိုက်ပလိုက်ရော 두 명은 죽었어요. အမှလူနှစ်ယောက်ကတည်သွားတယ် 근데 한 명은 살았어요. အဲ့ဒီမှာတစ်ယောက်ကတော့ရှင်ကျန်တယ် 살아있는 사람은 다시 움직여야 돼요. ဆိုတော့အသက်ရှင်တဲ့သူကကျတော့ပြန်ပြီးတော့လှုပ်ရှားလာတယ် 그 집 주인이 안에 있기 때문에 ဒါဘာကြောင့်လဲဆိုတော့အထဲမှာအိမ်ရှင်ကရှိသေးတဲ့ 집이 အတွက် 움직이는 거예요. အိမ်ကလှုပ်ရှားနေတော့မယ် 이 몸이 뭘로 만들어졌다고요? ဆိုတော့ဒီခန္ဓာကိုဘာနဲ့လှုပ်ထားလို့ပြောထားလဲ 흙으로 만들어졌다고 ဆိုတော့ 그랬죠. မြေမုံနဲ့လှုပ်ထား 그러니까 우리는 어디서 사는 거예요? အားကြောင့်မို့ကျွန်တော်တို့ကဘယ်ထဲမှာနေနေရတာလဲ 흙집에서 사는 거예요. 흙집에서. မြေအိမ်ထဲမှာနေနေရတာပါ 욥기 14장 ယောဘအခန်းကြီး14 4장 ယောဘအခန်းကြီး4 욥기 4장 19절 ယောဘအခန်းကြီး4အငယ်19 자 같이 읽겠습니다. အငယ်19အတူတူကဖတ်ပါမယ်တို့ဖြစ်လျင်မြေမုံ၌တည်၍မြေထဲတွင်နေတတ်သောသူတို့ကိုအဘယ်ဆိုပွဲရှိအံ့နည်းထိုသူတို့ကိုပိုးရွပေနိုင်တတ်၏ 예, 흙집에 산다고 돼 있죠? ဒီမှာမြေအိမ်မှာနေရဆိုပြီးပြောထားတယ် 이 몸이 뭘로 만들어졌다고 그랬어요? ဒီခန္ဓာကဘာနဲ့ပြုတ်လုပ်ထား 흙으로 လဲ 만들어졌다고 그랬죠? မြေမုံနဲ့ပြုတ်လုပ်ထားလို့ပြောထားတယ်လေ 이 가죽 ဆိုတော့ကျွန်မငါအရေး 이건 결국 썩죠? ဒါနောက်ဆုံးမှာတော့ပုတ်ပြက်ပြီးကုန်သွားမှာ 육체 안에 내가 있는 겁니다. အဲ့ခန္ဓာထဲမှာငါအစစ်က 나는 ရှိတယ် 누구예요? ငါကဘာတူလဲ 영혼이 나예요. ဝိညာဉ်မှာငါအစစ်ပါ 여러분 지금까지 몸을 위해서만 살았지 자기 자신을 위해서 살아본 적 있어요? ဒါဒီမှာရှေ့သူတွေလဲလေအခုချိန်ထိကိုကခန္ဓာအတွက်ပဲအသက်ရှင်လာခဲ့တာငါအစစ်မှန်အတွက်အသက်ရှင်ခဲ့လားဆိုတာ 몸을 위해서만 준비를 하는 겁니다. ခန္ဓာအတွက်ပဲပြင်ဆင်ပါတယ် 근데 자기 자신을 위해서 준비해봤어요? ဒါမိမိအစစ်မှန်အတွက်အပြင်ဆင်ဘူးလား 자기 자신이 뭔지 모르잖아요. ဒါမိမိအစစ်မှန်ဘာလဲတော့မသိ 썩어진 육신을 위해서만 살아요. ဘူးဒါပုံမဲ့အရာအတွက်ခန္ဓာအတွက်ပဲအသက်ရှင် 썩어진 육신을 위해서만 준비를 해요. ဆိုတော့ပုတ်ပြက်မဲ့ဒီခန္ဓာအတွက်ပဲဆိုတော့လှုပ်ဆောင်တယ် 결국은 빈손으로 돌아갈 건데. ဆိုတော့နောက်ဆုံးမှာတော့လက်ပလာနဲ့ပြင်ရ 결국 မှာ 흙으로 돌아갈 건데. နောက်ဆုံးမှာတော့မြေမုတ်ကိုပြင်သွားမှာ 영혼이 납니다. ဝိညာဉ်မှာငါပါ 여러분 이번 한 주간은 자기 자신을 위해서 좀 생각을 해봐야 돼요. ဒါကြောင့်ဒီမှာရှေ့သူတွေဒီတစ်ပတ်တာတော့ငါအစစ်မှန်အတွက်စဉ်းစားကြည့်ဖို့လိုပါတယ် 자기 영혼을 위해서 좀 준비하는 시간을 가져봐야 돼요. ဆိုတော့ငါအစစ်မှန်အတွက်ပြင်ဆင်ဖို့အတွက်လိုအပ်ပါတယ် 현기에 처하나 깨닫지 못하는 사람은 멸망하는 짐승 같도다. ဆိုတော့မိမိကဆိုလို့ရှိရင်ဇာဉာဏ်ပညာမဲ့မဲ့ဆိုရင်ဆိုတော့ဒီပျက်စီးခြင်းတို့ရောက်မဲ့တရိစ္ဆာန်နဲ့တူတယ်ဆိုပြီးပြောထားပါတယ် 존귀한 사람인데 자기가 영혼이 자기 자신인 줄 모르고 육신을 위해서만 살아가면 멸망하는 짐승하고 다를 바가 없다. ဆိုတော့ဂုံတည်ရှိတော်လဲပဲဆိုတော့မိမိကသိခြင်းနဲ့ပတ်သက်ပြီးတော့မှမပြင်ဆင်ထားအောင်ဆိုလို့ရှိရင်ဆိုတော့ဒါကဟိုဉာဏ်ပညာမဲ့တဲ့တရိစ္ဆာန်နဲ့ပုတ်ပြက်မဲ့တရိစ္ဆာန်နဲ့တူတယ်တဲ့ 그죠? ဟုတ်တယ်မလား 우리가 그렇게 살면 안 됩니다. ဆိုတော့ကျွန်တော်တို့ကတော့အဲ့လိုအသက်ရှင်မယ်ဆိုမဖြစ်ပါဘူး 자, 이렇게 육체 밖을 빠져나가요. ဒီလိုမျိုးစားခန္ဓာအပြင်ဘက်ကိုထွက်လာရော 내가 빠져나가요. ငါအစစ်မှန် 어디로 ထွက်လာ 갑니까? ဘယ်ကိုသွားမှာလဲ 위로 올라가요. အထက်ကိုတက်မှာပါ 위로 올라가면 누구 만납니까? အထက်ကိုတက်သွားရင်ဘယ်သူနဲ့တွေ့ရမလဲ 하나님을 만납니다. ဆိုတော့ဘုရားသခင်နဲ့တွေ့ရမှာပါ 전도서 ဒေသနာကျမ်း
3장 20절 21절. အခန်းကြီး3အငယ်20 21 자, 같이 읽겠습니다. အငယ်20 21အတူတူကဖတ်ပါမယ်အလုံးစုံတို့သည်တစ်ခုတည်းအရက်သို့ရောက်တတ်ကြ၏အလုံးစုံတို့သည်မြေမုတ်ထဲကဖြစ်သည်နှင့်အညီမြေမုတ်ထဲသို့ပြန်သွားတတ်ကြ၏တို့ရာတွင်အထက်သို့တက်သောလူသား၏ဝိညာဉ်ကို၎င်းအောက်အရက်မြေသို့ဆင်းတက်သောတရိစ္ဆာန်၏ဝိညာဉ်ကို၎င်းအဘယ်သူသည်ပိုင်းခြား၍သိသနည်း 예. 육신은 짐승이나 사람이나 다 흙으로 왔으니까 흙으로 돌아가지만 ဒီခန္ဓာကြတော့ဒီလူပဲဖြစ်ဖြစ်တရိစ္ဆာန်ပဲဖြစ်ဖြစ်မြေဖြစ်တဲ့အတွက်ကြောင့်မလို့မြေစီပြန်သွားရတယ် 사람의 영혼은 어디로 간다고요? ဒါပေမဲ့လူရဲ့ဝိညာဉ်ကြတော့ဘယ်လိုသွားမ 위로 လဲလဲ 가는 거예요. အထက်သို့တက်တယ်ဆိုပြီးတော့ထားတယ် 하나님 만나신 거. ဖျားသခင်နဲ့ပြန်တွေ့ရတာပါ 내 주 여호와 하나님 만나기를 예비하라. တင်းသခင်ဖျားသခင်နဲ့ပြန်တွေ့ဖို့ရန်ပြင်ဆင်လို့ 하나님 만나기를 예비하라 그랬어요. ဖျားသခင်နဲ့ပြန်တွေ့ဖို့ပြင်ဆင်ပါဆိုပြီးပြောထားတယ် 우리가 언제 죽을 줄 모르잖아요. ကျွန်တော်တို့ကဘယ်တော့သိမလဲဆိုတော့မသိနိုင် 자, 이번 세미나가 어떤 분들에게는 마지막이 될 수 있을 거예요. ဒီတစ်ခါကျန်းစာတန်တန်းကအချို့သောသူတွေအတွက်နောက်ဆုံးဖြစ်သွားနိုင်တယ် 하나님이 주신 기회입니다. ဖျားသခင်ပေးတဲ့အခွင့်အရေး 하나님이 က 여러분을 초대하신 거예요. ဖျားသခင်အတမရှိတဲ့သူတွေကိုဖိတ်လိုက် 마지막 တာပဲ 기회를 주신 겁니다. နောက်ဆုံးအခွင့်အရေးကိုပေးတာပဲ 하나님이 우리에게 선물을 주시려고 합니다. ဖျားသခင်ကကျွန်တော်တို့ကိုလက်ဆောင်ပေးခြင်းနေ 하나님의 은혜의 선물이 있어요. ဖျားသခင်ရဲ့ကြီးစုတော်လက်ဆောင်ရှိတယ် 에베소서 2장 အေဖတ်ခန်းကြီးနဲ့ 8절 9절 အငယ်8နဲ့9 같이 읽겠습니다. အတူတူကဖတ်ပါမယ်ယုံကြည်သောအပြင်ဂျေစုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ကိုလိုလျောက်ရောက်သည်မဟုတ်ဖျားသခင်တနာတော်မူရာဖြစ်သည်ကိုကုသိုလ်ကြောင့်ကယ်တင်တော်မူခြင်းသို့ရောက်သည်မဟုတ်တို့ဖြစ်၍အဘယ်သူမျှဝါကြားเสียအခွင့်မရှိ 네. 자, 행위에서 나는 것이 아니다 이 말입니다. ဒီမှာကိုကုသိုလ်ကြောင့်ရောက်တာမဟုတ်ဆိုပြီးပြောထားတယ် 하나님이 거저 주시는 거예요. ဖျားသခင်အခမဲ့ပေးထားတာပါ 값 주고 살 수 없는 거기 때문에 အခပေးပြီးတော့ဝယ်လို့ရတာမဟုတ်တော့ 받을 자격이 없는 사람들에게 ဒီရဖို့အတွက်လည်းပဲလက်ခံဖို့အတွက်လည်းပဲအရေးချင်းမပြေဝတဲ့အတွက်ကြောင့်မလို့ 거저 주시는 거예요. အခမဲ့ပေးလိုက်တာဖြစ်တ 그래서 ယ် 은혜의 선물입니다. အားကြောင့်မလို့စုကျေစုလက်ဆောင်ဆိုပြီးပြောတာ 구원의 선물인 거예요. ကယ်တင်ခြင်းလက်ဆောင်မှာ 그래서 끝까지 말씀을 잘 들어보셔야 됩니다. အားကြောင့်မအဆုံးထိဒီကျမ်းစာအကြောင်းအရာကိုတေချာနားထောင်မှုလိုပါတယ် 이사야서 55장 ဟေရှာယအခန်းကြီး55 3절 အငယ်3 같이 읽겠습니다. အတူတူကဖတ်ပါမယ်နူးညွတ်သောနားနှင့်ငါထံသို့လာကြလောနားထောင်ကြလောတို့ပြုလျင်သင်တို့၏ဝိညာဉ်သည်အသက်ရှင်ရလိမ့်မည်ငါသည်လည်းသင်တို့နှင့်ထာဝရပဋိညာဉ်ပြု၍ဒါဝိဒ်၌မြဲမြံသောကျေးဇူးတော်ကိုသင်တို့အားပေးမည် 예. 너희는 귀를 기울이고 내게 나와 들으라. နူးညွတ်သောနားနှင့်ငါထံသို့လာလောနားထောင်ကြလော 자, 이번 한 주간은 뭐 다른 거 할 게 없습니다. ဒီတပတ်တာအတွင်းမှာတခြားအရာတော့ထူထူလုပ်ဆရာမရှိပါဘူး 매 시간마다 나오셔서 잘 들으시면 됩니다. နေ့တိုင်းဒီချိန်ရောက်ပြီဆိုလို့ရှိရင်လာပြီးတော့တခြားနားထောင်ပြီးရင်ဖြစ်တယ် 이 하나님의 말씀을 ဒီဖျားသခင်ရဲ့နှုတ်ဘတ်တော် 너희는 내게 나와 들으라. နူးညွတ်သောနားနှင့်ငါထံသို့လာ၍နားထောင်ကြ 그래야 လော 너희 영혼이 살리라. ထို့သောပြုလျင်အသက်ရှင်ရမည် 죽은 영혼을 살리시는 거예요. တည်သွားတဲ့ဝိညာဉ်ကိုပြန်ရှောင်လို့ 거듭나게 하시는 ဒု 겁니다. တိယမွေးဖွားခြင်းရအောင်လုပ်ပေးမှာပါ 구원받게 하시는 거예요. ကယ်တင်ခြင်းရအောင်လုပ်ပေးမှာပါ 하나님이 이 은혜의 선물을 주려고 이렇게 예비하신 겁니다. ဖျားသခင်ဘက်ကနေဒီကျေးဇူးတော်လက်ဆောင်ကိုပေးခြင်းတဲ့အတွက်ကြောင့်မလို့ပြင်ဆင်ထားတာပါ 이렇게 영혼이 빠져나갑니다. ဒီလိုမျိုးစားဝိညာဉ်ထွက်သွားရော 자, 이 죽었다가 살아난 사람들이 이 세상에 많이 있습니다. ဒီလောကမှာလည်းတေရနေပြီးမှပြန်ရှင်လာတဲ့တေရပြန်နေအများကြီးတယ် 심장병 전문의가요. 그런 사람들 150명을 만났어요. အဲ့နှလုံးအထူးကုဆရာဝန်တယောက်ကဆိုလို့ရှိရင်သူကအဲ့လိုမျိုးတေရပြန်သမားအယောက်150နဲ့ 그리고 တွေ့ 책을 ဆုံခဲ့တယ် 썼습니다. ပြမတော့စာအုပ်ထုတ်ပါတယ် 책 제목이 뭐예요? အဲ့စာအုပ်ခေါင်းစဉ်ကဘာလဲ
이 세상 뒤에 죽음 뒤에 세상이 또 있다라는 거예요. ဒီဘဝပြီးနောက်ဘဝဆိုပြီးတော့မှတည်ပြီးနောက်ပိုင်းဘဝရှိသေးတယ်ဆိုတာကိုပြောတာ 사후의 세계가 있다라고 말합니다. တမလွန်ဘဝရှိရဲဆိုပြီးပြောထားတာ 죽음 ပါ 뒤에 또 다른 세계가 있다. တည်ခြင်းတရားရဲ့နောက်ပိုင်းမှာနောက်ဘဝရှိတယ် 이 죽었다 살아난 사람이 많이 있습니다. တည်ရနေပြန်ရှင်လာတဲ့သူတွေအများကြီးရှိပါတယ် 이 죽었다 살아난 사람들의 공통적인 게 뭐냐면 တည်ရနေပြီးပြန်ရှင်လာတဲ့သူတွေရဲ့တူညီတဲ့အချက်ကပါလဲဆိုရင် 육체 밖으로 영혼이 빠져나가는 이탈 현상입니다. အရင်ဦးဆုံးခန္ဓာရဲ့ဒီခန္ဓာရဲ့အပြင်ဘက်ကိုဝိညာဉ်ကနေပြီးတော့ထွက်သွားတဲ့ခံစားချက်ဖြစ်တယ် 어떤 사람은 이 정수리에서 빠져나간 사람도 있고 어떤 사람이 가슴에서 빠져나갔다는 사람도 있어요. ဒါတချို့ကကြတော့လေသူရဲ့ဝိညာဉ်ဒီခေါင်းပိုင်းကနေထွက်သွားတယ်တဲ့တချို့ကလည်းရင်ဘက်ကနေထွက်သွားတယ်တဲ့အဲ့လိုလူတွေပြောကြတယ် 어떤 사람은 죽기 직전에 사진을 착 찍어요. တချို့တွေကြတော့တကယ်တည်ကန်နီးပုံဓာတ်ပုံရိုက်တယ် 몸무게를 재요. ပြီးတော့မှခန္ဓာရဲ့အလေးချိန်ကို 또 ချိန် 죽었어요. ပြီးတော့မှတည်သွားတယ် 사진을 딱 찍는 거예요. ပြီးတော့ဓာတ်ပုံပြန်ရိုက်တယ် 몸무게를 달아요. ပြီးတော့မှခန္ဓာအလေးချိန်ကိုချိန်တယ် 자, 영혼이 빠져나가기 전하고 빠져나간 후하고 အဲ့ဒီဝိညာဉ်မထွက်သွားခင်နဲ့ထွက်သွားပြီးနောက် 어떤 변화가 있을까? ဘာတွေများပြောင်းလဲသွားလဲပေါ့ 몸무게의 변화가 있을까? ခန္ဓာကိုယ်အလေးချိန်ပြောင်းလဲလား 모양의 이 신체의 변화가 있을까? မျက်နှာအနေထားတို့ခန္ဓာပိုင်းဆိုင်ရာပြောင်းလဲမှုရှိလား 변화가 있습니다. ပြောင်းလဲမှုရှိပါတယ် 영혼이 들어 있잖아요. 몸 안에. ခန္ဓာထဲမှာဝိညာဉ်ရှိနေရင် 그건 빈집이 아니잖아요. အဲ့ဒါဆိုအိမ်ကအိမ်အလွတ်မဟုတ် 안 무서워요. အဲ့ဒါဆိုမကြောက် 근데 죽었어요. ဒါပေမဲ့ဒီလူတွေကတည် 영혼이 သွားတယ် 빠져나갔어요. ဝိညာဉ်ထွက်သွားတယ် 죽은 사람은 무서워요. အဲ့ဒါလူတည်ဆိုလို့ရှိရင်လူတည်ဆိုတော့ကြောက် 빈집이에요, 빈집. အိမ်အလွတ်ဖြစ်သွားတယ် 확실히 달라, 사진이. ဓာတ်ပုံထဲမှာတကယ်ကိုတိတိတာကွဲသွား 이렇게 눈으로 봐도 차이가 나요. ဒါမျက်လုံးရိုးတနက်မျက်လုံးနဲ့ကြည့်ရင်တော့မှလေကွဲနေရမတူ 사람이 사는 짓하고 ဒါလူနေနေတဲ့အိမ်နဲ့ 사람이 안 사는 집하고 လူမနေတဲ့အိမ်နဲ့ 표가 확 나죠? ကြည့်ရတဲ့တန်းသိတာဟဲ့လေ 몸무게도 차이가 나요. ခန္ဓာကိုယ်အလေးချိန်လဲ 아주 ပွာသွားတယ် 미세하지만 အရန်တော့ဟိုတင်းငယ်တဲ့အရာဖြစ်တယ် 몸무게가 ပေါ့ 차이가 나요. ဒါမဲ့လည်းအနည်းငယ်ခန္ဓာကိုယ်အလေးချိန်ပွာ 육체로 သွားတယ် 빠져나갑니다. ခန္ဓာအပြင်ဘက်ကိုထွက်သွားပါတယ် 그리고 당분간 이렇게 이 세상에 당분간 머물러 있어야 돼요. ဒါပြီးတော့မှဒီကဘာကြီးပေါ်မှာခဏလေးတည်ငါလေးပဲနေရတယ် 그래서 자기 가족과 대화를 시도하기도 하고 ကိုမိသားစုနဲ့အိမ်ဝင်ညာကိုမိသားစုနဲ့လည်းစကားလမ်းပြောကြည့်တယ် 자기가 생각한 곳에 순간적으로 이동하기도 해요. သူစဉ်းကောင်းထဲမှာစဉ်းစားလိုက်တဲ့နေရာကိုတည်ငါလေးအတွင်းမှာရောက်သွားတယ် 그래서 거기 그 사람을 보기도 하는 거예요. ဆိုပြီးတော့အဲ့တလူကိုလည်းပဲတည်ငါလေးကြည့်လိုက်တယ် 그리고 밝은 빛의 세계를 빠져들어가는 겁니다. ဒါပြီးတော့မှအရန်ထွန်းလင်းတဲ့အလင်းတန်းရနေပြီးတော့မှစုပ်သွားတဲ့အတွက်ကြောင့်အမပါသွား 하나님은 빛이시라고 되어 있거든요. ဆိုဘုရားသခင်အလင်းဖြစ်တယ်ဆိုပြီးပြောထားတယ်လေ 여러분 육체 안에 있을 때에는 여러분들이 자유의지가 있어요. ဆိုမိမိကလေဒီခန္ဓာရဲ့အထဲထဲမှာရှိနေတဲ့အချိန်မှာတော့ကိုယ်ပိုင်လွတ်လပ်ခွင့်ရှိတယ် 이 시간에 여기 앉아서도 돌아도 되고 ဆိုအခုဒီနေရာမှာဒီအချိန်မှာထိုင်နေလဲပဲအိမ်ငိုင်လဲဖြစ်တယ် 뭐 다른 일 해도 되고 ဆိုတခြားအလုပ်သွားလုပ်လဲဖြစ်တယ် 정성껏 잘 들어도 되고 ဆိုကိုကစိတ်ပေါဝင်စားစွာနဲ့တခြားနားထောင်လဲ 여러분의 ဖြစ်တ 의사에 ယ် 딸려 있잖아요. ဒါကိုယ့်ရဲ့ခံယူချက်ကိုယ့်အပေါ်ပဲမူတည်ရ 자유의지가 있잖아요. ကိုယ်ပိုင်လွတ်လပ်ပိုင်ခွင့်ရှိရ 육체 밖을 빠져나가면 ဒါပေမဲ့ခန္ဓာရဲ့အပြင်ကိုထွက်သွားပြီဆိုတာ 자유의지가 နဲ့ 없어요. ကိုယ်ပိုင်လွတ်လပ်ခွင့်မရှိတော့ 내가 하고 싶은 대로 하는 게 아니에요. ကိုလှုပ်ချင်တိုင်းလှုပ်လို့ရတာမဟုတ်တော့ 정해진 대로 되는 거예요. သတ်မှတ်ထားတဲ့အတိုင်းပဲဖြစ်သွားပြီ 그래서 하나님 뭐라고 하시는지 아세요? အားကြောင့်ဘုရားသခင်ကဘယ်လိုပြောထားလဲသိ 이렇게 လား 말씀하셔요. ဒီလိုမျိုးပြောထားပါတယ် 거린도서 ဒေသနာကျမ်း 11장 9절입니다. အခန်းကြီး7အငယ်9 전도서 11장 9절 같이 읽겠습니다. ဒေသနာကျမ်းအခန်းကြီး7အငယ်9အတူတူကဖတ်ပါမယ်အချင်းလူပြိုအသက်ပြိုသောအခါပျော်မွေ့လောအသက်ပြိုစဉ်ကာလတွင်စိတ်ရှင်လန်းခြင်းရှိလောကိုယ်အလိုရှိရလန်းနှင့်ကိုညံပြသောလန်းသို့လိုက်လောတို့ရာတွင်ထိုအမှုအလုံးစုံတို့ကိုဖျားခင်စစ်ကြော၍တင့်ကိုအပြစ်ပေးတော်မူမည်ဟုအောက်မေလော 예. 자, 네 마음에 기뻐하여 마음에 원하는 길과 내 눈이 보는 대로 쫓아 행하라. မအသက်ပြိုစဉ်ကာလစိတ်ရှင်လန်းခြင်းရှိတော့ကိုယ်အလိုရှိရလန်းကိုညံပြတဲ့လန်းလိုက်လော 자유의지가 있어요. ကိုယ်ပိုင်လွတ်လပ်ခွင့်ရှိရ 하고 싶은 대로 해. လှုပ်ချင်တယ်လို့လှုပ် 어.
네 맘대로 해. နင်စိတ်ကြိုက်လို့ 그러나 그에 대한 모든 책임은 네가 져야 돼. ဆိုတော့ဒါပေမဲ့တို့ရတွင်အဲ့ဒါလောက်ခဲ့တဲ့အရာတွေအပေါ်မှာတာဝန်ရတော့ကိုယ်ပဲပြန်ယူရမယ် 너는 반드시 나를 만난다. ဆိုတော့သင်ကတစ်ချိန်ချိန်မှာဆိုငါနဲ့အတိအကျပြန် 그리고 တွေ့မယ် 심판이 있단다. ပြီးတော့စီရင်ခြင်းရရှိမယ် 그거 항상 기억해라. အဲ့ဒါကိုအမြဲတမ်းအောက်မေ့လို့ 그렇게 말씀하시는 거예요. အဲ့လိုမျိုးပြောထားတာပါ 육체 밖을 빠져나가면 내 마음대로 하는 게 아닙니다. ဆိုတော့ဒီခန္ဓာရဲ့အပြင်ဘက်ကိုထွက်သွားပြီဆိုရင်ကိုယ်စိတ်ကြိုက်လုပ်လို့ရတာမဟုတ်တော့ 정해진 대로 되는 거예요. ဆိုတော့သတ်မှတ်ထားတဲ့အတိုင်းပဲလုပ်လို့ရတယ် 하나님 앞에 갑니다. ဒါဖျားခင်ရှုသွားရပါတယ် 그리고 또 어떤 공통점이 있냐면 ပြီးတော့မှဘာတူညီချက်ရှိသေးလဲဆိုရင် 태어나서 죽을 때까지 ကိုကမွေးတဲ့အချိန်ကနေတည်တဲ့အချိန်ထိ 죄가 싹 드러나는 거예요. အပြစ်တွေရှိသမျှအပြစ်တွေအကုန်လုံးထင်ရှားလာအောင် 어렸을 때 지은 죄부터 ဆိုတော့ကိုငယ်ငယ်တော့လုပ်တဲ့အပြစ် 죽기 ကနေပြီး 직전까지 တော့မှ 지은 죄. ဆိုတော့တေကာနီအထိလုပ်တဲ့အပြစ် 그 ထိပါ 모든 죄가 다 드러나는 겁니다. ဆိုတော့အရှိသမျှအပြစ်တွေအကုန်လုံးကထင်ရှားပြီးတော့မှပေါ်လာအောင် 시편 51편 စာလံ51 3절 4절 အငယ်3နဲ့4 같이 읽겠습니다. အတူတကွဖတ်ပါမယ်ကျွန်တော်လွန်ကျူးပါပြီဟုဝင်ချလျက်ကိုအပြစ်ကိုအစင်မပြတ်အောင်မေ့လျက်နေပါ၏ကိုရောကိုပြစ်မှားပါပြီကိုရောကိုသာပြစ်မှား၍မျက်မှောက်တော်၌ပေမတရားသောအမှုကိုပြုပါပြီတို့ဖြစ်၍မိန့်တော်မူချက်သည်ဖြောက်ပါ၏တရားစီရင်တော်မူချက်သည်အပြစ်လွတ်ပါ၏ 자, 인간관계 사이에서 사람과의 관계에서 죄를 짓지만 ဆိုတော့လူသားချင်းဆက်နွယ်မှုမှာဆိုတော့လူချင်းကြားထဲမှာအပြစ်လုပ်တာဖြစ်ပေမဲ့ 그 죄는 하나님 앞에서 지은 죄가 됩니다. ဆိုတော့အဲ့ဒီအပြစ်ကဖျားရှိမှလုပ်တဲ့အပြစ်ဖြစ်သွားရော 결국 하나님 앞에서 심판을 받게 됩니다. ဆိုတော့အဆုံးသတ်မှာဖျားခင်ရဲ့တရားစီရင်ခြင်းကိုခံရမှာဖြစ်ပါတယ် 그 죄가 다 드러나게 돼 있어요. အဲ့အပြစ်တရားလေးထင်ရှားပြီးတော့မှပေါ်လာမှာ 시편 50편 စာလံခန်းကြီး50 21절 အငယ်21 같이 읽겠습니다. အတူတူကဖတ်ပါမယ်ထို့သို့ကျင့်၍ငါသည်တိတ်ဆိတ်စွာနေသောကြောင့်ငါကိုတင်နှင့်တူသည်ဟုထင်လေပြီတကားသင်၏အပြစ်ကိုငါဖော်ပြ၍တင့်မျက်မှောက်၌ခင်ထားမည် 자, 이 세상에서는 하나님이 당장 심판하지 않으셔요. ဒီလောကမှာတော့ဖျားခင်ကချက်ချင်းဆိုသလိုတော့မစီရင် 그러니까 인생들이 죄를 짓기에 담대하게 죄를 짓습니다. အခါမှာလူသားတွေကအပြစ်လုပ်တဲ့အခါမှာရေးနဲ့အပြစ်လုပ် 근데 လာ 하나님이 이렇게 말씀하셔요. ဖျားခင်ကဒီလိုမျိုးပြောထားပါတယ် 눈을 지으신 자가 보지 못하시겠느냐? ဒါမျက်စိကိုဖန်ဆင်းတော်မူသောသူကမမြင်ဘဲနေ 귀를 လို့ 지으신 자가 듣지 못하시겠느냐? နောက်ဖန်ဆင်းတော်သူကမကြားဘဲနေလို့ 하나님은 머리털까지 다 세신 바 되신다고 ဖျာ 말씀하십니다. းခင်ကသပင်မွေးတော်မှာအကုန်ရည်ထားတယ်ဆိုပြီးပြောထားပါတယ် 발자국수도 다 세신다고 그랬어요. ကိုယ့်ရဲ့ခြေလမ်းတွေကိုလည်းရည်ထားတယ်ဆိုပြီးပြောထားတယ် 하나님은 알지 못하시는 것이 하나도 없으십니다. ဒါကိုကြည့်ချင်းအဖြစ်ဖျားခင်မသိတာတခုမှမရှိပါဘူး 네 앞에 네 모든 죄를 내가 차례로 베풀리라. ဆိုတော့တင်းရဲ့အပြစ်ကိုတင်းမျက်မှောက်၌ငါခင်းထားပြီ 머리로 지은 죄, ခေါင်းနဲ့လုပ်တဲ့အပြစ် 마음으로 지은 죄, စိတ်နဲ့လုပ်တဲ့အပြ 손으로 စ် 지은 죄, လက်နဲ့လုပ်တဲ့အ 발로 ပြစ် 지은 죄, ခြေနဲ့လုပ်တဲ့အ 온 ပြစ် 몸으로 지은 죄 တစ်ခုလုံးနဲ့လုပ်တဲ့အပြစ် 드러나는 거예요. အကုန်လုံးထင်ရှားလာမှာ 한 번 죽는 것은 사람에게 정하신 것이요. လူဒီတစ်ခါတည်းတည်၍ 그 후에는 심판이 있으리니 그래요. ထိုးနောက်၌စီရင်တော်မူခြင်းရှိမည်ဆိုပြီးပြောထားတယ် 심판이 있습니다. တရားစီရင်ခြင်းရှိပါတယ် 하나님이 살아계시고 ဘုရားသခင်ကအသက်ရှင် 성경이 နေတယ် 사실이라면 ကျမ်းစာသာမှန်နေဆိုရင် 우리는 이 하나님의 심판대 앞에 서게 된다는 말입니다. ကျုံတို့တွေအားလုံးကအိတ်စီရင်ခြင်းပလင်ရှိမှရရမှာဖြစ်ပါတယ် 천국도 있고 지옥도 있어요. ကောင်းကင်လည်းရှိတယ်လို့ငရဲလည်းရှိတယ် 고릴만한 죄라도 있으면 တင်းငယ်တဲ့ရှော့ပြင်းမှုရှိ 결단 거기서 တာ 나오지 못하리라 그랬어요. ထောင်ထဲကမထွက်ရဆိုပြီးမှ 지옥 간다 이 말입니다. တဘောကထောင် ဟိုဒီ င မှာ ရဲ ကျ ကြ တော့ မယ်တင်းငယ်တဲ့အပြစ်ရှိလဲ 죄가 다 드러나는 거예요. အပြစ်တွေအကုန်လုံးထင်ရှားလာမှာဖြစ် 그 တယ် 죽었다 살아난 사람들의 이게 공통점이에요. တရားနဲ့ပြန်ရှင်လာတဲ့သူတွေရဲ့တူညီတဲ့အချက်ကခုနပြောခဲ့သလိုပဲ 죄가 다 드러나는 거예요. အဲ့အပြစ်တွေကထင်ရှားလာတယ်တဲ့ 그러다가 다시
영혼이 육체 안으로 들어오는 거예요. အဲ့လိုကနေပြီးတော့မှဝိညာဉ်ကခန္ဓာထဲပြန်ဝင်လာ 성경에도 죽었다 살아난 사람들 나오잖아요. ကျမ်းစာထဲမှာလည်းတရားကနေပြန်ရှင်လာတဲ့သူတွေပါတယ်လေ 나갔던 영혼이 다시 들어오는 거예요. ထပ်သွားတဲ့ဝိညာဉ်ပြန်ပြီးတော့မှဝင်လာတာ 저도 두 사람 만났어요. ကျွန်တော်လည်းအဲ့လိုလူ2ယောက်တွေ့ဘူးလေ 영혼이 있습니다. ဝိညာဉ်ရှိပါတယ် 자, 너는 어디로서 와서 어디로 가느냐? သင်ကအဘယ်ကလာယူအဘယ်သို့ပြန်ရမည်နည်း 너는 어디로 쏘냐? သင်ကအဘယ်ကဖြစ်သည်နည်း 이거 답을 모르고 가면 영원한 형벌 지옥으로 가게 됩니다. အဲ့ဒါရဲ့အဖြေကမရပဲပြန်သွားရမယ်ဆိုရင်ထာဝရပြစ်ဒဏ်ဖြစ်တဲ့ငရဲပဲ 자, 같이 읽겠습니다. ဒါကိုတော့အတူတူကဖတ်ပါမယ်ထာဝရဘုရားကလည်းသင်သည်ဤလူမျိုးတို့အားဆင့်ဆိုရသောထာဝရဘုရားရဲ့အမိန့်တော်မူကားအသက်ရှင်ရလန်းသေးရလန်းတို့ကို 자, 여러분은 지금 어느 길로 가고 계십니까? အဲ့ဒါဒီမှာရှိတဲ့သူတွေကအခုဘယ်လမ်းကိုသွားနေလဲ 정말 생명의 길로 가고 계십니까? ဆိုတော့တကယ်အသက်ရှင်ရလမ်းကိုသွားနေ 아니면 လား 지옥 길로 가고 있어요? ဒါမှမဟုတ်ရင်ဆိုတော့ဒီငရဲလမ်းကိုသွားနေလား 여러분 스스로는 모를 겁니다. ဆိုတော့ဒီမှာရှိတဲ့သူတွေကကိုယ်တိုင်တော့သိမှာမ 성경을 ဟုတ်ဘူး 배워보면 알 수 있어요. ဒါပေမဲ့ကျမ်းစာကိုလေ့လာကြည့်ရင် 내가 တော့သိ 지금 နိုင် 어느 တယ် 길로 가고 있느냐? ကိုအခုဘယ်လမ်းသွားနေလဲ 그거 알 수 있어요. အဲ့ဒါကိုသိနိုင်တယ် 어리석은 자는 그 마음에 이르기를 하나님이 없다 하도다. ဒါဖျားသခင်မရှိဟုမိုက်တော်သူသည်ဆိုတတ်၏ 하나님이 없다고요? ဖျားသခင်မရှိဘူးလေ 없다는 증거 있어요? မရှိဘူးဆိုတော့တက်သေးရောရှိလား 증거 어떻게 봐요? ဆိုတော့တက်သေးရှင်ထုတ်ပြကြည့် 하나님이 살아계신다는 증거는 얼마든지 있어요. ဆိုတော့ဖျားသခင်အသက်ရှင်ပြီးတည်ရှိရဆိုတဲ့တက်သေးတွေကတော့ဆိုတော့ရှာကြည့်လိုက်လို့ရှိရင်တော့အများကြီးပဲ 그래서 우리에게 성경을 주신 이유는 하나님을 존재를 하나님이 살아계신다는 것을 하나님의 존재를 알 수 있도록 깨닫게 하려고 하나님이 우리에게 나타내 주셨다고 했죠? 그래서 성경을 주셨다고 했습니다. ဆိုတော့အားကြောင့်မို့ဒီကျမ်းစာထဲမှာဖျားသခင်ကသူအသက်ရှင်ပြီးတည်ရှိနေရဆိုတဲ့တက်သေးတွေဆိုတော့ကျွန်တော်တို့သိနိုင်အောင်အသိပေးပြီးဖော်ပြထားတာတွေရှိရဖြစ်ပါတယ် 자, 이 정말 하나님 살아계시냐? အဲ့ဆိုဖျားသခင်ကတကယ်ပဲအသက်ရှင်ပြီးတည်ရှိသလား 하나님 정말 계시냐 이 말이에요. ဖျားသခင်ကတကယ်ပဲတည်ရှိသလားဆိုတာလေ 자, 이 성경을 우리에게 주셨습니다. 성경을. ဒီကျမ်းစာဆိုတဲ့နှုတ်ဘတ်တော်ကျွန်တော်တို့ပေးထားပါတယ် 우리는 이 답을 성경에서 찾으려고 합니다. ကျွန်တော်တို့အဲ့ဒီအဖြေတွေကိုဒီကျမ်းစာတွေကနေရှာဖို့လုပ်မှာဖြစ်ပါတယ် 자, 이 성경을 여호와의 책이다 그랬어요. 여호와의 책. ဒီကျမ်းစာကိုကြာတော့ဒီမှာထာဝရဘုရားရဲ့ကျမ်းစာဆိုပြီးတော့ 왜 ဖော်ပြထား 여호와의 တယ် 책이라고 말하냐면 ဘာကြောင့်ထာဝရဘုရားရဲ့ကျမ်းစာလို့ပြောနိုင်တာလဲဆိုရင် 내용을 읽어보면 알 수 있어요. 배워보면 자. 알 수 있어요. အဲ့အထဲမှာဒီကျမ်းစာထဲမှာပါတဲ့အချက်အလက်တွေအကြောင်းအရာတွေကိုလေ့လာကြည့်လို့ရှိရင်သိနိုင်တာဖြစ်ပါတယ် 그러면 그것을 쓴 사람의 수준이 나와요. ဆိုတော့ဒီအဲ့ဒီစာအုပ်ကိုဖတ်လိုက်လို့ရှိရင်ဒီစာအုပ်ကိုရေးထားတဲ့သူရဲ့ရေးထားသူရဲ့ဒီပေါ့နော်သူ့ရဲ့သဘောထားကိုသိနိုင်တယ် 자, 이렇게 사람이 쓸 수 있어요? ဒါလူရေးနိုင်ပါမလား 100년 안쪽밖에 살 수 없는 사람이 ဆိုတော့လူကကြတော့တက်တန်နှစ်တရာဝန်းကျင်လောက်ပဲအသက်ရှင်နိုင်တာလေ 자, 이렇게 쓸 수 있어요? ဒီလိုမျိုးရေးနိုင်ပါမလား 배워보면 압니다. လေ့လာကြည့်လို့ရှိရင်သိသွားလိမ့် 자, မယ် 이게 사람의 책인지 ဒါလူရေးတဲ့စာအု ဘဝရဲ့ ပ်လား 책임이- ထာဝရဘုရားရဲ့စာအုပ်လား 같이 읽겠습니다. ဒါတူတူကဖတ်ပါမယ်ဖျားသခင်၏တန်ရှင်သူတို့သည်တန်ရှင်သောဝိညာဉ်တော်၏တိုက်တွန်းတော်မူခြင်းကိုခံရ၍ဟောပြောကြ၏ 예. 자, 사람이 쓰긴 썼어요. 근데 받아서 기록한 거예요. ဆိုတော့လူကရေးတော့ရေးထားတာပါဒါပေမဲ့လည်းပဲလက်ခံပြီးတော့မှရေးသားထားတာဖြစ်တယ် 단순히 중간 역할만 한 겁니다. 중간 역할. ဆိုတော့ဘယ်လိုသဘောလဲဆိုရင်ဂျားခံတဲ့သဘောပဲလုပ်ပေးတာဖြစ်တယ် 대통령의 말을 기자가 받아서 기록하는 것처럼 ဆိုတော့သမရပြောတဲ့မိန့်ခွန်းကိုသတင်းထောက်တွေကလက်ခံပြီးတော့ချရေးသလိုပဲ 사람, 이 받아서 기록한 사람을 선지자라 그래요. 선지자. ဆိုတော့အဲ့လိုပဲဆိုတော့လက်ခံပြီးရေးသားပေးတယ်ပေါ့နော်ကျမ်းစာကိုလက်ခံရေးသားပေးတဲ့သူကို prophet လို့ခေါ်တာဖြစ်တယ် 이 선지자들이 약 40여 명이 있었습니다. ဆိုတော့အဲ့ဒီ prophet တွေကအယောက်ပေါင်း40ဝန်းကျင်ရှိခဲ့ပါတယ် 그들이 받아서 기록했어요. ဆိုတော့အဲ့ဒီသူတွေကလက်ခံပြီးရေးသားပေးခဲ့တာဖြစ်တယ် 주 여호와께서 에돔에 대하여 이같이 말씀하시니라. ဆိုတော့အရှင်ထာဝရဘုရားသည်အေဒုံပြည်ကိုယီမတ်၍မိန့်တော်မူသည်က 여호와의 말씀이 아미떼의 아들 요나에게 임하니라.
ဒါမှာအမိတ်တေဤတာယောနာတို့ရောက်လာတော့ထာဝရဘုရားနှုတ်ကပတ်တော်ဟုမူကား 선지자 하박국의 묵시로 받은 경고라. ပရောဖက်ဟာဘကုတ်ခံရတော့ဗျာဒိတ်တော်အချက် 유다 왕 요시아의 시대에 스바냐에게 임한 여호와의 말씀이라. ယူဒရှင်ပြန်အမုန်သားယောရှိမင်းလက်ထက်ဆိုပြီးတော့မှ 이런 내용이 성경에 구약만 3,800번이 나오는 거예요. အဲ့လိုမျိုးဟိုမိန့်တော်မူရဲဆိုတဲ့အကြောင်းအရာပဲလေဓမ္မဟောင်းထဲမှာအခောက်ပေါင်း3600 8000လောက်ပါတာဖြစ်တယ် 내가 어디 있을 때 하나님이 말씀하신 것을 보여주신 것을 내가 기록했다. ဆိုတော့ဘုရားသခင်ကနေပြီးတော့မှဖော်ပြပေးတဲ့အရာပြောပြပေးတဲ့အရာတွေကိုလက်ခံပြီးတော့ရေးသားထားတယ်ဆိုတဲ့သဘောပေါ့ 사람은 단순히 중간 역할, 도구 역할을 한 겁니다. ဆိုတော့လူသားတွေအနေနဲ့ကကျတော့ဂျားခံသဘောပဲတစားတစ်ခုအနေနဲ့ပဲလှုပ်ဆောင်တာဖြစ်တယ် 자, 예수님을 기점으로 해서 အဲ့တော့သခင်ယေရှုစံချိန်ထားပြီးတော့မှ 예수님 오시기 전을 BC, Before Christ라고 그러죠. ဆိုတော့သခင်ယေရှုမကြွလာခင်ကိုဆိုတော့ဘယ်လိုမျိုးစားခေါ်လဲဆိုရင် BC before Christ လို့ခေါ်တယ် 그리고 예수님이 이제 오셨다 가신 이후부터 시작해서 이제 아노 도미네 해서 이제 지금 우리가 2023년이다 그러면 예수님이 오셨다 가신 지가 2023년 됐다 그 말이거든요. ပရမသခင်ယေရှုကြွလာပြီးရဲ့နောက်ပိုင်းကိုလေဆိုတော့ပြန်ပြီးတော့မှစံချိန်ထားပြီးတော့ခုနှစ်ကိုဘယ်လိုခေါ်လဲဆိုရင်ဆိုတော့ AD Anno Domini ဆိုပြီးတော့မှဆိုတော့အခုဆိုရင်2023ပေါ့နော် AD 2023တော့ရောက်လာပြီဖြစ်ပါတယ် 그러니까 인간 역사의 기준점이 누구냐면 예수님이에요, 예수님. ဆိုတော့ဒီလူသားတမိုင်းကြောင်းကိုဘု து စံချိန်ထားပြီးတော့မှဟိုတက္ကရာတတ်မှတ်လဲဆိုရင်သခင်ယေရှုတတ်မှတ်တာ 자, 이 성경은 BC 1500년부터 AD 100년까지 1600년간 기록이 됐습니다. ပြီးတော့ဒီကျမ်းစာကိုရေးသားတဲ့နှစ်ကာလကိုကြည့်မယ်ဆိုရင်ဆိုတော့အမှားဓမ္မဟောင်းကိုကြတော့ဆိုတော့နှစ်ပေါင်း BC 1500နေရေးပြီးတော့မှသခင်ရှုကြွလာပြီးနောက်ပိုင်း200ထက်ရေးတဲ့အတွက်ကြောင့်မလို့စုစုပေါင်းနှစ်ပေါင်း1600လောက်ဒီကျမ်းစာကိုရေးသားထားတာပါ 40여 명의 선지자들, 받아서 기록한 기자들이 40여 명이에요. ဆိုတော့ပြီးတော့မှလက်ခံပြီးရေးသားထားတဲ့ရေးသားသူပေါင်းပရောဖက်ပေါင်းကရောက်40ဝန်းကျင်ရှိပါတယ် 다 유대인들입니다, 유대인. ဆိုတော့အဲ့လူတွေကတော့အကုန်လုံးယူဒလူမျိုးတွေဖြစ် 하나님 တယ် 특별히 유대인들에게 성경을 맡겼어요. ဆိုတော့ဘုရားသခင်ကထူးခြားခြားယူဒလူမျိုးတွေကိုဒီကျမ်းစာကိုအပ် 그들이 ပေးလိုက်တယ် 받아서 기록했고요. ဆိုတော့အဲ့လူတွေကလက်ခံပြီးတော့မှရေးသားတာပါ 온 세상에 전파하는 역할을 했습니다. ပြီးတော့မှတလောကလုံးကိုပြန့်နှံ့အောင်သူတို့တွေကပြောကြပြီးတော့မှဝေပြီးလိုက်တာဖြစ် 자, တယ် 성경은 몇 권이죠? ဆိုတော့ကျမ်းစာစုစုပေါင်းဘယ်နှကျမ်းလဲ 구약 몇 권? ဆိုတော့ဓမ္မဟောင်းဘယ်နှကျမ်း 신약은 몇 권? ဓမ္မသစ်ဘယ်နှကျမ်း 천국 전화번호가 어떻게 되는지 아세요? ဆိုတော့ကောင်းကင်နိုင်ငံရဲ့ဖုန်းနံပါတ်ကဘာလဲသိလား 66국에 3927일. ဆိုတော့66ပေါင်းမှာဆိုတော့ဒီ39နှစ်ခွန် 천국 전화번호. အာကောင်းကင်နိုင်ငံဖုန်းနံပါတ်ပဲ 자, 지금부터 가장 오래된 성경책은 3,500년 전 성경이에요. အဲဆိုတော့ဒီကျမ်းတွေထဲမှာအသက်တမ်းအကြာဆုံးကျမ်းကကြတော့အခုကနေပြန်တွင်လွန်ခဲ့တဲ့နှစ်ပေါင်း3500တုန်းကရေးခဲ့တဲ့ကျမ်းပဲ 이렇게 오래된 책이 있어요? 이 세상에? ဆိုတော့ဒီကဘာပေါ်မှာအဲ့လောက်ထိနှစ်ပေါင်းကြာမြင့်နေပြီဖြစ်တဲ့စာအုပ်အမျိုးအစားရှိတာ 이미 성경은 1900년 전에 기록이 끝났어요. ဆိုတော့ကျမ်းစာကြတော့ဆိုတော့လွန်ခဲ့တဲ့နှစ်ပေါင်း1900လောက်ကရေးသားတာပြီးသွားပါပြီ 지금은 여러 세상의 말로 번역이 계속 되고 있어요. 번역이. ဆိုတော့အခုကြတော့ဆိုတော့နိုင်ငံပေါင်းဘာသာစကားအမျိုးမျိုးနဲ့ဒီကျမ်းစာကိုဘာသာပြန်နေတာဖြစ်တယ် 미얀마에도 말이 많잖아요. ဆိုတော့မြန်မာပြည်မှာလည်းဘာသာစကားအများကြီးပဲလေ 아직도 번역이 안 된 성경책이 많아요. ဆိုတော့အခုချိန်ထိဆိုတော့ဘာသာမပြန်ရသေးတဲ့ဆိုတော့ဒီလူမျိုးတွေရှိတဲ့ကျမ်းစာအုပ်တွေလည်းရှိတယ်ပေါ့ 지금도 계속 작업을 하고 있어요. အဲကြောင့်အခုလည်းပဲတောက်လျှောက်ဘာသာစကားအမျိုးမျိုးနဲ့ဘာသာပြန်နေ 성경의 주인공은 누구예요? ဆိုတော့ကျမ်းစာထဲမှာအဓိကဆက်ဆောင်ကဘာတူလဲ 예수님. သခင်ယေရှုပဲ 예수님이 주인공이에요. ဆိုတော့သခင်ယေရှုအဓိကဆက်လိုက်ပဲ 성경 어디를 열어도 예수님이 주인공입니다. ဆိုတော့ကျမ်းစာဘယ်ကိုပဲလမ်းကြည့်သခင်ယေရှုကအဓိကပဲ 자, 그래서 모든 성경은 하나님의 감동으로 되었다 그랬어요. ဆိုတော့ကျမ်းစာအလုံးကဖျားသခင်တိုက်တွန်းတော်မူခြင်းအဖြစ်ရေးထားတယ်ဆိုပြီးပြော 그래서 ထားတယ် 성경 1.1핵이라도 이 천지가 없어지기 전에는 없어지지 않나 그랬어요. ဒါကြောင့်မလို့ဒီကျမ်းစာဆိုတော့ဒီပေါ့နော်ကောင်းကင်ရဲ့မြေကြီးကဆိုတော့ဒီမတီးရင်တောင်မှဒီကျမ်းစာဘိန်းနုတစ်လုံးလေးတောင်မဖြစ်စီရအောင်ဆိုပြီးပြောထားပါတယ် 다 하나님 말씀. 점 핵까지도 다 하나님의
입에서 나온 하나님의 감동으로 기록된 말씀이다 이 말이에요. အားကြောင့်မလို့ဒီကျမ်းစာထဲမှာပါတဲ့စကားလုံးဆိုတော့အဆက်ကလေးတစ်စက်ကအစပေါ့နော်ဒါဘုရားသခင်ရဲ့တိုက်တွန်းတော်မူခြင်းအဖြစ်ရေးထားတာတွေပဲ 하나님의 말씀은 살았고 운동력이 있다 그랬어요. ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကအသက်ရှင်၍တကူးနဲ့ပြည့်စုံသောကြောင့်ဆိုပြီးပြောထား 하나님 တယ် 말씀 살아 있습니다. ဆိုတော့ဘုရားသခင်နှုတ်ကပတ်တော်ကအသက်ရှင်နေ 운동력이 있어요. ဆိုတော့ပြီးတော့မှတကူးနဲ့ပြည့်စုံတယ်လှုပ်ရှားနေ 제 말도 살아 있는 걸 보여드릴게요. ကျွန်တော်စကားလည်းအသက်ပါတယ်ဆိုတာကိုရှင်းပြပေးပါမယ် 자, 레코디 똥채. 살았잖아요, 제 말. ကျွန်တော်စကားအသက်ဝင်သွားတယ်တွေ့လား 제 말도 운동력 있죠. ဆိုတော့ကျွန်တော်စကားလည်းတကူးနဲ့ဆိုတော့ဒီပြောချင်တာလှုပ်ရှားမှုရှိရ 맞죠? ဟုတ်တယ်နော် 레코디 떼채. 봐봐요. ကြည့်ကြည့်လေ 운동력 있잖아요. ဆိုတော့လှုပ်ရှားနေရတယ်မလား 오른손 들어보세요. ဆိုတော့ညာဘက်လက်မြောက်ကြည့်ပါ 오른손 들어보세요. 반짝반짝. ဇာမဖြတ်တောက်ဖြတ်တောက်လေ 자, 내려보세요. ချကြည့်ပါ 아, 저 같은 사람 말도 이렇게 잘 들어주셔서 감사합니다. ကျွန်တော်လူရဲ့စကားတောင်မှအဲ့လိုလိုက်လို့ပေးတဲ့အတွက်ကြောင့်မလို့တခြားနားထောင်ပေးလို့ကျေးဇူးတင်ပါတယ် 하나님이 살아계시는 어떻게 알 수 있냐? ဒါဆိုရင်ဘုရားသခင်အသက်ရှင်ပြီးတည်ရှိရဆိုတာဘယ်လိုသိနိုင်တယ်လဲ 이 성경에 하나님 말씀을 우리가 어떻게 하냐? ဒါဒီကျမ်းစာဘုရားသခင်ရဲ့ကျမ်းစာဖြစ်တယ်ဆိုတာဘယ်လိုကျွန်တော်တို့သိနိုင်လဲ 네, 하나님 말씀대로 되거든요. ဒါဘုရားသခင်ပြောတဲ့အတိုင်းဖြစ်တာပဲ 나 여호와가 말하였으니 ဆိုတော့ငါထာဝရဘုရားမင်းတော်မူသည့်အတိုင်း 이루리라. ဖြစ်မီ 정확한 이거죠. အတိအကျဖြစ်လာတာပဲ 그래서 이 성경에는요, 인간 역사의 시작부터 끝까지가 다 나와 있어요. ဒါကြောင့်မို့ကျမ်းစာထဲမှာလည်းလူသားတွေရဲ့တမိုင်းကြောင်းအစနဲ့အဆုံးထိပါတာဖြစ်တယ် 이 성경 66권 이 성경 안에 이 안에 ဆိုတော့ဒီကျမ်းစာ66ကျမ်းရှိရဲ့အဲ့66ကျမ်းထဲမှာ 인류의 과거 역사, ဆိုတော့လူသားတွေရဲ့အတိတ်ကတမိုင်းကြောင်း 현재 역사, လက်ရှိတမိုင်း 미래 역사까지 အနာဂတ်တမိုင်းတွေအထိပါ 다 기록돼 있어요. အကုန်လုံးပါတယ် 성경 끝이 어떻게 되죠? ကျမ်းစာအဆုံးသက်ကဘယ်လိုလဲ 처음 하늘과 처음 땅은 없어졌고 ဆိုတော့ကောင်းကင်ဒီဘောနော်ရှေးလောကဓာတ်ဖြစ်တဲ့ကောင်းကင်အဟောင်းနဲ့မြေကြီးအဟောင်းကပျက်စီးပြောက်ကွယ်ပြီ 다시 있지 않더라. ဆိုတော့နောက်တစ်ဖက်မရှိ 이 지금 우리가 살고 있는 이 땅과 우리가 보는 하늘이요 없어져 버린다는 거예요. ဆိုတော့အခုကျုပ်တို့နေနေတဲ့ဒီကောင်းကင်မြေကြီးတွေကပြတ်သွားလိမ့်မယ်မရှိတော့ဘူးဆိုပြီးပြောထားတယ် 그리고 이제 새 하늘과 새 땅을 하나님이 딱 준비합니다. ပြီးတော့မှကောင်းကင်တင်တဲ့မြေကြီးတစ်ကိုဘုရားသခင်ကပြင်ဆင်ပြီးပြီးပြီဆိုပြောထားတယ်အဲ့ဒါပဲမှာလဲ 천국입니다. ဆိုတော့ကောင်းကင်နိုင်ငံဖြစ်ပါတယ် 그리고 성경 맨 마지막엔 주 예수여 어서 오시옵소서. ပြီးတော့မှကျမ်းစာဥရဲ့အနောက်ဆုံးကဘယ်လိုပြောထားလဲဆိုရင်ဆိုတော့သခင်ယေရှုခရစ်ဆိုအလင်းအမြန်ကြွလာတော်မူပါ 모든 자들에게 은혜가 있을지어다. လူမျိုးအပေါင်းတို့ပေါ်မှာမင်္ဂလာရှိစေသည်တဲ့ 천하의 범사가 기한이 있고 모든 목적이 이룰 때가 있나니 ဆိုတော့ပြီးတော့မှကောင်းကင်နဲ့မြေကြီးဆိုတော့သူ့ရဲ့ဆိုတော့ဒီအချိန်ကာလပြည့်စုံရတဲ့အချိန်ဆိုတာရှိတဲ့ 이 세상 역사가 계속 되는 게 아니에요. ဒီကဘာကြီးရဲ့တမိုင်းကြောင်းလဲတောက်လျှောက်တည်တတ်နေမှာတော့မဟုတ် 뭐든지 다 시작이 있으면 끝이 있죠. ဘယ်အရာမဆိုအစရှိပြီဆိုရင်အဆုံး 이 နဲ့ရှိ 세미나도 시작한 날이 있죠. 오늘 있잖아요. ဒီကျန်းစာတင်တယ်လဲစတဲ့နေ့ရှိရဒီနေ့ရှိရလေ 그럼 토요일 날 끝납니다. နောက်ဆုံးမှာစနေနေ့မှာအဆုံးသတ်သွားလိမ့်မယ် 우리가 태어난 날이 있으면 죽는 날도 있어요. အဲ့လိုပဲကျွန်တော်တို့လည်းမွေးလာတဲ့နေ့ရှိသလိုတည်တဲ့နေ့လည်းရှိလိမ့်မယ် 이 인간 역사도 결국은 처음부터 하나님이 끝을 정해놓고 시작하신 거예요. အဲ့ဆိုဒီလူသားရဲ့တမိုင်းကြောင်းလည်းအဲ့ဒီတိုင်းပဲဖျားခင်အစကလေးကအစကိုတတ်မှတ်ပြီးတော့အဆုံးမှာတတ်မှတ်ထားပြီးသား 자, ပဲ 우리가 살고 있는 이 시대는요. ဆိုတော့ကျွန်တော်တို့အခုအသက်ရှင်နေတဲ့ဒီခေတ်ကာလက 이제 세상 끝이 얼마 안 남은 시대예요. ဒီကဘာကြီးอ่ะပေါ့နော်ဘယ်လောက်မှမကြံတော့တဲ့အဆုံးသက်ကာလလေးမှာအသက်ရှင်နေတာပဲ 보라 지금은 은혜 받을 만한 때요. 보라 지금은 구원의 날이로다 그랬는데요. ဆိုတော့ယခုနေ့ရဲ့ကာလဒီကျေးဇူးတော်ကာလဖြစ်ကြည်လို့ယခုကာလဒီကဲတင်ရနေ့ရဲ့ကာလဖြစ် 이 은혜로 말미암아 구원받을 수 있는 거듭날 수 있는 기회가 얼마 안 남았어요. အဲ့ဒါကျေးဇူးတော်အဖြစ်ဒုတိယဘဝချင်းရနိုင်တဲ့ကင်ချင်းရနိုင်တဲ့ကာလဘယ်လောက်မှမကြံတော့ 이 세상이 거의 끝나가고 있어요. သဘောကဒီကဘာကြီးဒီလောကကြီးကအဆုံးသတ်ခံနေပြီ 환경적으로도 ဆိုပတ်ဝန်းကျင်ပိုင်းဆိုင်ရာကိုနိုင်ငံရေးပိုင်းဆိုင်ရာကို 군사적으로도 ဆိုတော့ဒီပြီးတော့မှဒီစစ်ပိုင်းဆိုင်ရာကို 의학적으로도 ဆိုတော့စိတ်ပညာပိုင်းဆိုင်ရာကို 모든 사회적인 현상이 ဆိုတော့အဖက်ဖက်ကလူမှုနယ်ပယ်မှာကြည့်လိုက်လို့ရှိရင်ဆိုတော့ဒီတဘာဝပတ်ဝန်းကျင်ကိုကြည့်လိုက်ရင် 정치적인 현상이 နိုင်ငံရေးအုပ်ချုပ်မှုပိုင်းတွေကြည့်လိုက်ရင် 끝나가고 있다니까요. အကုန်လုံးအဆုံးသတ်နာနေပြီ
이 성경의 마지막 때의 징조를 자세하게 말씀해 주셨어요. ဒီကျမ်းစာထဲမှာလည်းပဲနောက်ဆုံးသောကာလရဲ့နမိတ်တွေလက္ခဏာတွေအသေးစိတ်ပြောထားပေးပါတယ် 주의 임하심과 세상 끝에는 무슨 일이 있사오리까? သခင်တဖန်ပြန်ကြလာပြီးကမ္ဘာအဆုံးသတ်မဲ့အချိန်မှာဘလို့နမိတ်လက္ခဏာပုပ္ပနမိတ်ရှိမည်နည်းတဲ့ 마지막 때 징조에 대해서 자세하게 말씀해 주셨어요. ဆိုတော့အိမ်နောက်ဆုံးသောကာလရဲ့နမိတ်လက္ခဏာပုပ္ပနမိတ်တွေနဲ့ပတ်သက်ပြီးတော့အသေးစိတ်ပြောထားပေးတယ် 그 징조가 우리 시대 다 이루어진 시대에 우리가 살고 있어요. ဆိုတော့အဲ့ဒီပုပ္ပနမိတ်တွေလက္ခဏာတွေအကုန်လုံးပြည့်ဝနေတဲ့ခေတ်ကာလအခုခေတ်ကာလမှာတို့တွေကအသက်ရှင်နေတာဖြစ်ပါတယ် 오늘 예수님이 재림하셔도 성경적으로 아무 문제 없는 시대에 우리가 살고 있는 겁니다. တဘောကဒီနေ့ပဲဖြစ်ဖြစ်သခင်ယေရှုပြန်ကြွလာလဲချီဆောင်ခြင်းလုပ်လဲစံစာအရာဘာမှပြဿနာမရှိတော့တဲ့အချိန်ကာလမှာကျွန်တို့တွေအသက်ရှင်နေရတာ 오늘 밤에라도 주님이 오셔도요 아무 그 이상한 일이 아니라니까요. ဒီနေ့ညပဲဖြစ်ဖြစ်သခင်ယေရှုတဖန်ပြန်ကြွလာလဲပဲဒါအထူးဆန်းမဟုတ်တော့ 성경을 배워보시면 알아요. စံစာကိုလေ့လာကြည့်လို့ရှင်သိလိမ့်မယ် 자, 지금 전 세계 인구가 약 80억 명이 있다 그래요. 80억 명. ဆိုတော့အခုဆိုတော့ဒီပေါ့နော်ကဘာနဲ့အဝမ်းလူအရေအတွက်ဆိုတော့ဒီလူဦးရေအားဆိုလို့ရှင်ဆိုတော့တန်း8000လောက်ရှိရဆိုပြီးတော့ပြောပါတယ် 자, 그런데 만약에 역사적으로 거꾸로 거슬러 쫙 올라가면 အဲဆိုတော့ဒီတမိုင်းကြောင်းလူသားတမိုင်းကြောင်းကိုပြန်ပြီးတော့မှနောက်ပြန်ဆုတ်သွားကြည့်မယ်ဆိုလို့ရှင် 인구가 점점 줄어들겠죠. ဆိုတော့လူဦးရေအရေအတွက်ကတဖြည်းဖြည်းနည်းတော့မှာပေါ့နော် 그죠? ဟုတ်တယ်မလား 계속 올라가면 တောက်လျှောက်အပေါ်တက်သွားကြည့်မယ်ဆိုရင် 몇 명 나올까요? 몇 명? ဘယ်နှစ်ယောက်ပဲကြံတော့လောက်မလဲ 네? 몇 명이 나와야 될 거예요? ဘယ်နှစ်ယောက်ကြံမယ်ထင်လဲ 남자 한 명, 여자 한 명. ဆိုတော့ယောက်ျားတစ်ယောက်နဲ့မိန်းမတစ်ယောက် 그죠? ဟုတ်တယ်မလား 두 명이 나와야 돼요. ဆိုတော့နှစ်ယောက်ပဲကြံတော့မှာ 자, 이 성경 먼저 읽어봅시다. ဒီကျမ်းပိုက်အရင်ဆုံးဖတ်ကြည့်ပါမယ်တင်ကလည်းသာရဖျားမိန်တော်မူသည်မမူသည်ကိုငါတို့ဒီအဘယ်သို့သိနိုင်သနည်းဟုတွေ့တော်လီ 야, 이게 사람의 말인지 하나님의 말인지 우리가 어떻게 알겠냐 이 말이에요. ဆိုတော့ဒီဟာကြီးကဒါလူရဲ့စကားလားဖျားခင်ရဲ့စကားလားတို့တွေဘယ်လိုလုပ်သိနိုင်မှာလဲ 자, 이런 의문을 사람들이 가질 수 있기 때문에 이렇게 성경에 딱 기록해 놨습니다. ဆိုတော့အဲ့လိုတန်တရားတွေမိကုန်းတွေဝင်နိုင်တဲ့အကြောင်းလို့ဖျားခင်ကဒီကျမ်းစာကိုပေးထားတာဖြစ်ပါတယ် 혹시 심중에 이르기를 그 말이 여호와의 이르신 말씀인지 우리가 어떻게 알리요? 어떻게 알리요? မထာရဖျားမိန်တော်မူသည်မမူသည်ကိုငါတို့ဒီအဘယ်သို့သိနိုင်သနည်းဟုတွေးတော်လင် 자, 어떻게 하냐면 အဘယ်သို့သိနိုင်တယ် 두 လဲ 가지 ဆို 방법이 ရင် 있어요. နီလန်းနှစ်ခုအဖြစ်သိနိုင်ပါတယ် 자, 증언과 성취함이라고 그랬어요. 증언과 성취함. ဆိုတော့ဘာအဖြစ်သိနိုင်လဲဆိုလို့ရှိရင်ဆိုတော့တက်တေထောက်ထားအဖြစ်ရဲ့ပြီးတော့မှကျူတင်ဟောပြောချက်တွေပြီးဝလာခြင်းကိုကြည့်ခြင်းအဖြစ် 증거입니다. 증거, 증언. ဆိုတော့ဆိုလို့ရှိရင်တက်တေထောက်ထား 자, 깊은 산 속에 집이 한 채가 있는데 ဘာနဲ့တော့တူလဲဆိုရင်ဟိုးတောနဲ့ထဲမှာ 자, 여기서 사람이 살까 안 살까? ဆိုတော့အဲ့ဒီမှာအင်္ဂလုံးရှိရလူနေလားမနေလောက်ဘူးလား 사람은 안 보여요. လူတော့မမြင်ရဘူးနော် 사람이 살까요? 안 살까요? အမှလူနေတယ်ထင်လားမနေလောက်ဘူးထင်လား 예, 산다. လူနေတယ် 어떻게 그렇게 확신하십니까? ဘယ်လိုလုပ်ပြီးတော့မှအဲ့လိုမျိုးစိတ်ချမှုအပြည့်ရှိနေရတာလဲ 증거가 있죠. ဆိုတော့တက်တေထောက်ထားရှိရလေ 자, 사람은 안 보이는데 လူကတော့မမြင်ရဘူး 사람이 산다는 증거가 확실히 있어요. ဒါပေမဲ့လူနေတယ်ဆိုတော့တက်တေကတော့အတိအကျရှိရ 뭐가 있습니까? ဘာရှိလဲ 예, 굴뚝에서 연기가 나죠. အဲဒီမှာမိကိုးတိုင်ကနေပြီးတော့မိကိုးတွေထွက်နေတယ် 밥을 짓고 있나 보다. အထမင်းချက်နေရတဲ့တူပါတယ် 자, 그리고 또 빨래가 걸려 있죠. ပြီးတော့မှအဝတ်လျှော်ရတာတွေကိုလွှားထားတယ် 그리고 길이 잘 닦여져 있죠. ပြီးတော့မှဆိုတော့လမ်းလေးကိုလည်းပဲခင်းထားတယ် 야, 이런 증거를 통해서 အဲဆိုတော့ဒီလိုမျိုးတက်တေအထောက်ထားတွေအပြင် 하나님이 사람이 살고 있다 이렇게 확신할 수 있잖아요. ဒါလူနေနေတယ်ဆိုပြီးတော့မှအတိအကျတက်တေတွေနဲ့ပြောနိုင်တာဖြစ်တယ် 자, 그런데 하나님은 이런 정도의 증거를 우리에게 주시는 게 아니에요. ဆိုတော့မဖျားခင်ကြတော့ဆိုအလောက်တက်တေအထောက်ထားလေးလောက်ပဲကျွန်တော်တို့ပေးထားတာမဟုတ်ပါဘူး 자, 창세기 한번 봅시다. 창세기. ကဘာဦးကျန်တစ်ချက်လောက်ကြည့်ကြည့်ပါမယ် 자, 최초의 사람, 최초의 남자와 여자
살았던 곳이 어디냐면 에덴 동산이잖아요. ကနဦးလူသားဖြစ်တယ်ကနဦးလူယောက်ျားနဲ့လူမိန်းမဆိုတော့သူတို့နှစ်ဦးနေခဲ့တဲ့ကနဦးနေရာဘယ်နေရာလဲဆိုလို့ရှိရင်ဆိုတော့ကျမ်းစာထဲမှာအေဒီဥယျာဉ်ဆိုပြီးပြောထားပါလေ 자, 이게 10절 창세기 2장 10절입니다. ကဘာဦးကျမ်းအခန်းကြီး2အငယ်30ထဲမှာ 10절 같이 읽겠습니다. အငယ်30အတူတကွဖတ်ပါမယ်ထိုဥယျာဉ်ကိုစိုးစေလိုသောငါမြစ်တစ်မြစ်သည်အေဒင်အရက်ထက်ကစီထွက်သဖြင့်ဥယျာဉ်ပြင်မှာလေးဖြာကွဲ၍မြစ်မလေးသွယ်ဖြစ်လေ၏ 자, 강이 발원했는데 네 근원이 되었다. 그러니까 강이 에덴 동산부로 시작해가지고 4개의 강이 흘러내렸다 이 말이에요. ဆိုတော့ဒီမှာအဲ့ဒီဥယျာဉ်မှာမြစ်တစ်မြစ်ကစီထွက်လာတယ်ဒါပေမဲ့ဥယျာဉ်ပြင်မှာလေးဖြာကွဲသွားတယ်ဆိုပြီးတော့မြစ်မလိုက်တစ်ခုကနေမြစ်လေးချောင်းကွဲသွားတယ်ဆိုပြီးတော့ပြောထားပါတယ် 자, 이 에덴 동산이 실제 있었냐 이 말이에요. အဲ့ဆိုရင်အဲ့ဒီအေဒင်ဥယျာဉ်ကတကယ်လက်တွေ့ရှိ 이것이 ခဲ့သလား 사실이냐? ဒါအမှန်တရားဆို 과거 ဆိုတာ 역사 လား 속에 ဒီကမ္ဘာသမိုင်းကြောင်းမှာ 자, 이게 ကြည့်မယ်ဆိုရင် 사실이라면 ဒါကဒါအမှန်တရားဖြစ်ခဲ့မယ် 뭐가 ဆိုရ 있어야 င် 돼요? ဘာရှိဖို့လိုလာပြီလဲ 증거가 있어요. တက်တည်ရှိဖို့လိုလာပါပြီ 뭐 연기 좀 나고 ခုနလိုမီကိုလေးနည်းနည်းထွက်လာတယ် 빨래 걸려 있고 그런 정도의 증거 말고 အဝတ်လျှော်ရတာတွေလွှားထားတယ်အဲ့လောက်တက်တည်လေးကိုပြောတာမဟုတ် 하나님다운 증거를 우리에게 보여주셔. ဆိုတော့ဘုရားသခင်ဘက်ကနေပြီးတော့မှဆိုတော့ဘုရားပိတ်သားတယ်လေအဲ့လိုမျိုးတက်တည်ကိုကျွန်တော်တို့ချပြဖို့လိုလာပြီ 아담과 하와는 온 인류의 조상이잖아요. ဆိုတော့အခုလဲအာရန်နဲ့အီဝါဆိုရင်တလောကလုံးကလူသားတွေရဲ့ဘိုးဘေးပဲ 이 지구상에 ဒီကဘာပေါ်မှာ 특별하게 ထူးထူးခြားခြား 하나님이 에덴 동산을 지으셨어요. ဘုရားသခင်ကအေဒင်ဥယျာဉ်ကိုဖန်ဆင်းပေးထားတယ် 거기에 사람을 두셨어요. အဲ့ဒီအေဒင်အဲ့ဒီဥယျာဉ်ထဲမှာလူသားကိုထည့်ထားပေးရတယ် 근데 지금 어디 갔어요? အခုဘယ်ရောက်သွားပြီလဲ 이게 사실이냐 이 말이에요. ဒါအမှန်တရားလားဆိုတာလေ 이것이 사실이라면 증거가 있어야 된다. ဒါအမှန်တရားဖြစ်မဲ့ဆိုရင်တက်တည်ရှိဖို့လိုလာပြီ 하나님 우리에게 증거를 보여주시면 ဆိုတော့ဘုရားသခင်ကကျွန်တော်တို့တက်တည်ပြပေးမယ်ဆိုရင် 우린 그거 믿어야 돼, 안 믿어야 돼요? ဆိုတော့ကျွန်တော်တို့ကဒါကိုယုံကြည်ဖို့လိုလားမလိုဘူးလား 믿어야 되는 거죠. ယုံကြည်ဖို့လိုတာပေါ့ 그 증거를 보고 믿는 겁니다. ဆိုတော့တက်တည်ကိုကြည့်ပြီးတော့မှယုံတာဖြစ် 아, တယ် 이게 성경의 사실이구나. ဒါကကျမ်းစာအရမှာအပြည့်မှန်တာပဲ စစ်ဆေးပြီးတော့မှယုံကြည်နိုင်ပြီ 맞죠? ဟုတ်တယ်မလား 그래서 강이 4개가 흘렀다고 돼 있어요. ဆိုတော့အခုဆိုရင်မြစ်၄မြစ်စီးစင်းတယ်ဆိုခေါ်ပြပေးထားတယ် 4개의 강이 디손강, 기혼강, 그리고 히데겔강, 유프라테스 강입니다. ဆိုတော့အဲ့ဒီမြစ်၄မြစ်ကဗာမြစ်တွေလဲဆိုရင်ဖီရှုံမြစ်ဂီဟုံမြစ်ဟိတကေလာမြစ်နဲ့ဥဖရတ်မြစ်ဖြစ်ပါတယ် 이렇게 4개의 강이 흘러내렸어요. ဆိုတော့အဲ့လိုမြစ်၄မြစ်စီးစင်းခဲ့တာဖြစ်တ 자, ယ် 그런데 이 세 번째 강은 영어식 표현으로 하면 티그리스 강이에요. 티그리스 강. ဆိုတော့အဲ့ဒီတတိယမြစ်ကအင်္ဂလိပ်လိုဆိုလို့ရှရင် Tigris မြစ်ဆိုပြီးတော့မှခေါ်တယ် 자, 이 티그리스 강과 유프라테스 강은 지금도 흐르고 있어요. ဆိုတော့အဲ့ဒီ Tigris မြစ်ရဲ့ဥဖရတ်မြစ်ရဲ့အခုလည်းပဲစီးစင်းအောင်ပဲ 그런데 첫 번째 강과 두 번째 강, 비송강과 기온강은 어디 갔냐 이 말이에요. ဒါဆိုပထမမြစ်နဲ့ဒုတိယမြစ်ဆိုတော့ဖီရှုံမြစ်နဲ့ဂီဟုံမြစ်ကြတော့ဘယ်ရောက်သွားသလဲ 그런데 그걸 찾아냈어요. အဲ့ဒါလည်းပြန်ရှာတွေ့သွားပါလေ 어디서 찾아냈느냐? ဘယ်မှာပြန်တွေ့သွားတာလဲ 지금 찾아냈어요. မြေအောက်အရက်မှာပြန်တွေ့သွားတာပါ 사막화된 강을 찾아냈어요. ဆိုတော့ဂန္ဓာရအောက်မှာဆိုရုပ်ကျွင်းပုံစံမျိုးစားမြစ်လန်းချောင်းပြန်တွေ့တယ် 자, 에스겔서 ရေစကြည်လာ 31장 အခန်းကြီး31 18절입니다. အငယ်18ဖြစ်ပါတယ် 자, 이 창세기에 나와 있던 에덴 동산 이야기가 에스겔서에 나오는 거예요. ဆိုတော့အဲ့ဒီကပောက်ကျမ်းထဲမှာပါတဲ့အေဒီဥယျာဉ်အကြောင်းအရာကိုဒီရေစကြည်လာအနာဂတိကျမ်းထဲမှာပြန်ဖော်ပြပေးထားတယ် 18절 읽어보겠습니다. အငယ်18ကိုတူတူကဖတ်ပါမယ်တင်ဒီဘုံတကူအာနုဘောအားဖြင့်အဘယ်မီသောအေဒင်တစ်ပင်နှင့်တူသည်နီတင်ဒီအေဒင်တစ်ပင်တို့နှင့်အတူမြေအောက်အရက်သို့နှိမ့်ချခြင်းကိုခံရမည် 여기까지만 읽겠습니다. အဲ့ထိပါပဲ 자, 어디로 내려갔다고 돼 있어요? ဘယ်ကိုရောက်သွားတယ်ဆိုပြီးပြောထားလဲ 지하에 내려갔다고 지하에. မြေအောက်ဆိုပြီးပြောထားတယ် 그런데 지하에서 찾아낸 거예요. ဆိုတော့အဲ့အကြောင်းမလို့မြေအောက်မှာပြန်ရှာတာတွေ့သွားပါတယ် 기송강을 찾아내고 ဆိုတော့ဖီရှုံမြို့ရှာတာပြန်တွေ့သွားတယ်ဆိုတော့ဂီဟုံမြို့ကိုလည်းပြန်တွေ့သွားတယ် 그래서 에덴 동산 옛자리를 찾아냈어요.
알로네 에딘 우인 이나 시게르니야 아하운 변샤 자, 이거 티그리스 강입니다. 다로 티그리미 자, 여기는 유프라테스 강이에요. 다로 우프라미 이 바 두 개 강은 지금도 흐르고 있어요. 에민님이 가로 쿨라실레 시즌 자, 이 말에 비송강하고 아마 피숑미 기온강을 찾아낸 거예요. 기홈미에 변샤တွေ့သွားတယ် 여기에서 미아우마 에덴 동산의 강을 발견했다. 에딘 우인 미고 변샤 တွေ့ရှိပြီ 자, 미국 우주왕복선이 고대 강중기를 찾아냈다. 아메리칸이 브라마 조두가니 뜻인 시하운 밀란장 ပြန်တွေ့ခဲ့တယ် 그래서 우주왕복선이 사진을 찍었어요. 자, 에리 조두아니 브라마 တပုံရိုက်လိုက်တယ် 사막인데 အဲ့နေရာကတော့ဂန္နာယကြီး 사막 속을 찍어버리는 거예요. ဂန္နာယအတွင်းပိုင်းကိုတပုံရိုက်ချလိုက် 그래서 반사가 되는 겁니다. အဲ့ဒါကရောင်ပြန်နဲ့ရိုက်ရတာဖြစ်တယ် 그래서 사진을 현상해 보니까 ဓပုံပုံဖော်လိုက်တဲ့အခါမှာ 강줄기가 발견돼요. အမှမြင့်ကြီးစီချောင်းတွေတွေ့ 그래서 ကြတယ် 비송강을 찾아냈어요. အဲ့လိုနဲ့ဖိရှုံမြို့ပြန် 기온강도 တွေ့တယ် 찾아냈어요. ဂီဟုံမြို့လည်းပြန်တွေ့တယ် 콜롬비아호가 고대 강을 발견했다. အမှကိုလံဘီယာအဖွဲ့ကနေပြီးတော့မှရှေးဟောင်းမြစ်ကိုပြန်တွေ့ပြီး 땅속 10m를 찍어버리는 겁니다. မြေကြီးအောက်ဘက်10မီတာအထိကိုရိုက်တာ 6,000년 전에 흘렀던 강이라는 거예요. လွန်ခဲ့တဲ့ပေါင်6000ကျော်လောက်ကစီစဉ်ခဲ့တော့မြစ်တယ် 그래서 이 네 개의 강을 다 찾아낸 거예요. အဲ့လိုနဲ့အဲ့မြစ်လေးမြစ်စလုံးပြန်တွေ့ 그래서 သွားတ 에덴 ယ် 동산 바로 여기다. အားကြောင့်မို့အေဒင်ဥယျာဒီနေရာပဲဆိုပြီးတော့ 자, 어디냐면 이제 바로 지금은 위치를 정확하게 이렇게 얘기합니다. ဒါခုကတော့လက်ရှိမှာပေါ့နော်နေရာအတိအကျကိုထောက်ပြနိုင်ပြီဖြစ်တယ် 그런데 여기에서 뭐가 많이 나오냐면 ဒါပြီးတော့ဖြစ်ချင်တော့အဲ့နေရာမှာဘာ 에덴 ဘာ 동산 ထွက်လဲ 자리라고 ဆို 하는 ရင် 곳에서 အေဒင်ဥယျာလို့ပြောတဲ့နေရာ 전 မှာ 세계 사람들의 70%가 사용하는 석유가 그렇게 나오는 거예요. ကဘာမှာရှိရဲ့လူတွေအသုံးပြုနေတဲ့ရေနဲ့80ရာခိုင်နှုန်းသောရေနဲ့အဲ့အရက်ကနေထွက်တာ 이 ဖြစ်တယ် 페르시아만에서 အဲ့ဒီပါရှားဘက်မှာ 이 에덴 동산을 복원한다 이런 얘기도 있는데 자အေဒင်ဥယျာထွက်ပေါ်လာခြင်းဆိုပြီးတော့ဖော်ပြထားတယ် 자, 에덴 동산의 위치를 정확하게 지금은 이렇게 말합니다. အေဒင်ဥယျာရဲ့တည်နေရာကိုအခုတော့အတိအကျပြော 아까 နိုင်ပြီ 우리 ဖြစ်တယ် 말씀 찾아봤죠? ခုနကတော့ကျွန်တော်ရှာကြည့်လိုက်တဲ့ကြံပိုက်က 지하로 내려갔다고 돼 있어요. မြေအောက်ထဲနှစ်ချခြင်း 뭐가? ခံရတယ်ဘာတွေကလဲ 에덴 동산이 အေဒင်ဥယျာ 큰 동물과 식물들이 အမှားကြီးမားတဲ့အပင်တွေရော 심판을 တရိတ်ဆန်တွေ 받아서 ရောစီရင်ချင်းခံလိုက်ရပြီးတော့ 들어가 버린 거예요. မြေအောက်ထဲကိုကြောက် 그때 비송강과 기온강도 함께 들어가 버린 겁니다. အဲ့ဒီအချိန်မှာတခါတည်းဖိရှုံမြင့်နဲ့ဂီဟုံမြစ်ပါကျသွားတာဖြစ်တယ် 자, 이런 큰 나무들. ဒီလိုမျိုးအပင်ကြီးကြီး 에덴 동산 이런 나무들 자랐을 거예요. အေဒင်ဥယျာမှာအဲ့လိုအပင်ကြီးကြီးတွေ 예, နေ 땅속으로 ရှိ 들어가고 ခဲ့မှာပဲအဲ့ဒါတွေကမြေအောက်ထဲရောက်သွား 그래서 지금 어떻게 뭐가 돼서 나오냐? အားကြောင့်မို့အဲ့အရက်မှာအခုဘာထွက်နေသ 석유가 လဲ 돼서 나오는 거예요. ရေနံတွေထွက်နေတာပါ 이 식물로 기름을 짜잖아요. ဆိုတော့အမှဒီပေါ့နော်အဲ့ဒီအသက်ရှိတဲ့အရာတွေနဲ့အစီတွေကိုထုတ်နိုင်တယ် 그래서 이 동물과 식물이 땅 속으로 들어가서 이 지열에 의해서 압력에 의해서 일정 시간이 지나니까 그것이 화석연료, 석유가 돼서 오늘날 나오고 있는 겁니다. ဆိုတော့အခုလည်းအဲ့ဒီအေဒင်ဥယျာထဲမှာရှိတဲ့အပင်တွေတရိတ်ဆန်တွေကမြေအောက်ထဲကိုနှိမ့်ချခံလိုက်ရတယ်အဲ့ဒီအခါမှာမြေရဲ့အပူရဲ့အပေါ်ကဖိအားရဲ့ပေါင်းပြီးတော့မှရေနံတွေထွက်ပြီးအခုခေတ်ကအဲ့ဒါကိုတူးပြီးသုံးနေတာဖြစ်တယ် 그래서 중동은 부자예요. အားကြောင့်မို့အဲ့ဒီအရက်လေအရှိအလယ်ပိုင်းဒေတာလေးတထေးတွေပဲ 그죠? ဟုတ်တယ်မလား 사막에서 할 게 없어. 석유 외에는 할 게 없어요. ဆိုတော့သူကအဲ့ဒီဒေတာကြီးကဂန္နာရရဲ့အခုသွားကြည့်ရင်ဂန္နာရမှာတခြားလုပ်စရာမရှိဘူးရေနံတူးတာပဲရှိတယ် 그걸 전 세계 사람들이 이제 사용하고 있는 겁니다. ဆိုတော့အဲ့ဒီရေနံကိုအခုကဘာနဲ့ဝန်လူတွေကသုံးနေတာဖြစ်ပါတယ် 그래서 이 중동에서 지금 가장 많은 석유가 생산이 되고 있어요. ဆိုတော့အားကြောင့်မို့အဲ့ဒီအရှိအလယ်ပိုင်းဒေတာမှာဆိုတော့ဒီကဘာပေါ်မှာအများဆုံးသောရေနံကအဲ့ဒီဒေတာမှာထွက်နေရပါ 이 모래바다 아래에는 자, 영상 하나 놀라운 보겠습니다. 비밀이 놓여 ဒီ 있습니다. တစ်ခုလေးပြပေးပါမယ် 1981년 모래사막 225km 상공에서 우주왕복선 콜롬비아호는 이 사막을 내려다보고 특수 사진 촬영을 했습니다. 그 결과는 정말 놀랄만한 것이었습니다. 적외선 촬영은 평평하고 황폐한 넓은 모래면 대신 산과 강, 계곡을 드러냈습니다. 사막의 표면에서 불과 몇 미터 아래에 숨겨진 세상을 폭로한 것입니다. 한때 푸른 강과 초원을 가진 비옥한 사바나 지역이었음이 드러났습니다.
마침내 우리 시대에 발견된 에덴 동산은 3000년 성경 역사 속에서 베일에 쌓여 있었는데 그 신비가 30년의 인공위성 기술에 의해 드디어 밝혀졌다. 성경에서는 에덴 동산의 위치가 이곳의 근원이 되는 티그리스 강과 유프라테스 강과 다른 두 개의 강인 비손강과 기용강이 있는 곳이라고 묘사되어 있다. 그런데 문제는 현재 터키에 흐르고 있는 티그리스 강과 유프라테스 강은 시리아와 이라크에서부터 오는 강들과 근원이 틀리다는 것이다. 그리고 그곳에 비손과 기용강은 현재 존재하지 않다는 것이다. 그러나 고고학자인 지오로스 자린 교수는 이 수수께끼를 풀 수 있다고 믿었다. 연구 과정에서 자린 교수는 인공위성에서 찍은 사진을 토대로 땅의 지형을 밝혀내게 되었다. 이것은 놀라운 발견이었다. 이 사진을 통해 화석화된 두 개의 강을 발견할 수 있었다. 지금은 말라버린 강들이다. 그곳은 현재 사우디아라비아와 이란에 위치하고 있다. 네 개의 강들이 모두 흘렀을 때의 상황은 6, 7천 년 전에는 창세기에 묘사된 것처럼 물고기와 자원과 물이 풍부했을 것입니다. 그래서 처음에는 페르시아만의 시작점이 에덴 동산에 위치했던 곳이고 하나가 네 개의 강으로 나눠졌다고 말할 수 있습니다. 네 개의 강들은 강 쪽으로 흘러서 마침내 하나의 강과 만나게 되는데 이 지점이 비옥한 땅, 바로 성경에 나오는 에덴 동산이라고. 지하로 내려가면서 지형이 이제 오늘날처럼 돼버린 겁니다. Alsoမြေအောက်ရက်ထဲကိုနှိပ်ချခြင်းခံလိုက်ရတယ်ဆိုတော့အဲ့ဒီခါမှာ unit ခေတ်ကာလမှာကျတော့ယူနန်အနေနဲ့ပေါ့နော်ထင်ရှားတာဖြစ်ပါတယ် 그래서 내려간 자리에 이제 물이 들어왔고 거기가 오늘날의 페르시아만이다 이렇게 얘기하는 거예요. ဆိုတော့အဲ့လိုမျိုးနှိပ်ချသွားတဲ့နေရာမြေကနှိမ်သွားတဲ့အတွက်ကြောင့်မလို့အခုကျတော့ရေပြန်ဝတ်သွားပြီးတော့မှပါရှားပင်လယ်ကွေ့နေရာဖြစ်သွားပါတယ် 자, 그래서 이번 한 주간은 여러분 자신들을 위해서 성경을 좀 계속 빠지지 말고 꾸준히 배우시기를 부탁을 드리겠습니다. ဆိုတော့အားကြောင့်မလို့ဒီတစ်ပတ်မှာတော့ပေါ့နော်တောက်လျှောက်ဆိုတော့ဒီမှာရှိတဲ့သူတွေကပေါ့နော်မိမိကိုယ်တိုင်အတွက်ကိုယ်တယောက်စာအတွက်မပြတ်ပဲနဲ့တခြားနားထောင်ကြည့်စေချင်ပါတယ် 자, 이런 식으로 일주일만 토요일까지 성경을 배우시면 반드시 가장 중요한 그 인생의 그 문제에 대한 답을 얻으실 수 있을 거라고 확신합니다. ဆိုတော့ဒီလိုပုံစံမျိုးပဲပေါ့နော်တပတ်တာအတွင်းစနေနေ့အထိမှာပေါ့နော်နားထောင်ကြည့်သွားမယ်စမ်းစာကိုလေ့လာကြည့်မယ်ဆိုလို့ရှိရင်ကိုကလူဘဝနဲ့ပတ်သက်တဲ့အဖြေတွေဆိုတော့ကိုလူဘဝနဲ့ပတ်သက်တဲ့မိဂုဏ်တွေပြဿနာတွေအဖြေကိုအတိအကျရရှိသွားမှာဖြစ်ပါတယ် 그래서 시간이 허락되는 대로 우리가 성경을 이 역사적인 방법으로 계속 우리가 함께 배워보도록 하겠습니다. ပြမအချိန်ရရင်ရသူလိုမျိုးစားတမိုင်းကြောင်းနဲ့ဆိုင်တဲ့အကြောင်းအရာတွေကိုတောက်လျှောက်လည်းပဲလေ့လာပြီးတော့မှသုံးသပ်သွားမှာဖြစ်ပါတယ် 하나님께서 이 성경을 주신 목적은 한 사람도 멸망치 않고 다 회개하여 구원에 이르기를 원하시는 그 하나님의 마음을 담아서 우리에게 주신 겁니다. ဖျားသခင်ကလူသားတွေထံဒီကျမ်းစာကိုပေးထားတယ်လေပေးထားရတဲ့ရွယ်ချက်ကလူအပေါင်းတို့ကတရားမှပျက်စီးခြင်းမရောက်ဘဲနဲ့ထာဝရတ္တကိုရရှိစေခြင်းနဲ့အတွက်ကြောင့်မလို့ပေးထားတာဆိုပြီးပြောထားပါတယ် 하나님은 모든 사람들을 다 사랑하십니다. ဖျားသခင်ကလူသားတိုင်းကိုချစ်တာဖြစ်တယ် 그래서 이번에 꼭 이 진리를 깨닫고 꼭 영생을 얻는 그런 인생에서 가장 그 중요한 그런 어떤 그 은혜 하나님의 은혜를 받는 그런 귀한 시간이 되시기를 모든 분들을 기원합니다. အားကြောင့်မလို့ဆိုဒီဘတ်တာကာလာကအရောက်စီတိုင်းအတွက်အရန်အဖို့တန်နေပေါ့နော်ဆိုတကယ်ကိုစစ်မှန်တဲ့စုကျေစုဖြစ်တဲ့လက်ဆောင်မှုရရှိသွားတဲ့တပတ်တာဖြစ်ဖို့ရန်အတွက်မျှော်လင့်ပါတယ် 그래서 하나님의 은혜의 선물을 다 얻으실 수 있는 그런 축복되는 그런 한 주간이 되었으면 참 좋겠습니다. အားကြောင့်ဖျားသခင်ရဲ့ကောင်းချီးမင်္ဂလာပေါ့နော်ရရှိသွားတဲ့တပတ်တာဖြစ်ဖို့ရန်အတွက်အရောက်စီတိုင်းပေါ်ဆန္ဒပြုပါတယ် 같이 기도하고 마치겠습니다. ခဏဆုတောင်းပြီးတော့မှဆုံးသက်ပါမယ် 사랑이 풍성하신 하나님, 이번 한 주간 모든 분들이 끝까지 말씀을 들을 수 있도록 마음을 붙잡아 주시고 또 모든 여건과 형편을 허락해 주시옵소서. ချစ်ချင်းမြတ်တာနဲ့ကြွားတော်မူသောဖဒီတပတ်တာမှာလည်းပဲဖဖျားနေပြီးတော့မှပြောကြလိုတဲ့ຢာတွေကိုကျွန်းတိုးကနေပြီးတော့မှဘဘတ်တော်ကနေတဆင့်ပြောကြနိုင်ဖို့ရန်သိဖို့ရန်အတွက်တပတ်တာကိုလည်းခွင့်ပြုပေးသနာတော်မူပါ 자신의 영혼 문제에 대해서 깊게 생각해 볼 수 있는 기회가 될 수 있도록 도와주시고
또 답을 확실히 얻는 기회가 될 수 있도록 인도해 주시기를 간절히 바랍니다. မိမိရဲ့ဝိညာဉ်ပတ္တနဲ့ပတ်သက်ပြီးတော့မှအတိအကျအဖြေကိုရရှိသွားပြီးတော့မှဖြည့်ရှင်းခြင်းခံနိုင်ရတဲ့သူတွေဖြစ်စေနိုင်ဖို့ရန်အတွက်လည်းမဆပေးတော်မူပါ 발걸음도 안전하게 지켜 주시옵소서. ပြန်တဲ့ခြေလမ်းကိုလည်းပဲစောင့်ရှောက်ပေးသနာတော်မူပါ 우리 구주 예수님의 이름으로 감사하며 기도합니다. ကျွန်တော်တို့ကေနီတော်မူသောသခင်ယေရှုနာမကိုမြည်ပြီးဆုတောင်းပါတယ်ဖာအာမင် 네, 감사합니다. ကျေးဇူးတင်ပါတယ်